นั่งเล่นตีขันพี่สาวไปบอกเนี่ยจะรอพี่อีลิงก์เลยโอ้จะรอทวิตเตอร์มาเดลให้ฉันว่าขนาดเล่นตีขันพี่สาวไปင်္ဂလာညချမ်းပါခင်ဗျာအဲကျွန်တော်စာနေပါဒီမှာပြီမှာရှိတဲ့မြို့မိမြို့ဖာများညီကိုမောင်နှမများတွေ့ချင်းသားချင်းများလူမျိုးမရွေးဘာသာရဘာသာမရွေးစိတ်ချမ်းသာခြင်းကိုကြီးချမ်းသာခြင်းနဲ့ပြည့်စုံပါစေလို့နော်ဒီအကျန့်ဖက်သမားတွေရဲ့ဒုက္ခပေးမှုနှိပ်စက်မှုယုံမှန်မှုအကျန့်ဖက်မှုများကိုရှောင်လွှဲနိုင်ကြပါစေလို့ဆုမောင်းတောင်းရင်ကျွန်တော်ဒီနေ့ Facebook ကနေပြီးတော့ကျွန်တော်သိတဲ့အကြောင်းအရာလေးနှစ်ခုတစ်ခုကတော့အဲဒီစာတွေ့နောက်တုတေသနအတွေ့နောက်တစ်ခုကတော့ကျွန်တော်မိဘများကိုယ်တိုင်ပြောခဲ့ဘူးတာနောက်တစ်ခါကိုယ်တိုင်ကဝင်ပါခဲ့တဲ့နော်ဒီအာနာရှင်နေဝင်းကိုတတ်ဖို့1986မှာနိုင်ငံတော်လှုပ်ကြံမှုဆိုတော့နိုင်ငံခေါင်းဆောင်ကြီးများပေါ့နော်စစ်ခေါင်းဆောင်တွေကသတ်ဖို့လုပ်တာအဲ့ဒီအကြောင်းကိုကျွန်တော်ပြောပြချင်ပါတယ်ဒါကျွန်တော်ဒီ1962မတ်လ2ရက်နေ့ဒီနေ့ပေါ့နော်လွန်ခဲ့တဲ့59ခုနှစ်ကဗိုလ်ချုပ်ကြီးနေဝင်ကတော်လှန်ရေးကောင်စီဆိုပြီးတော့မနေ့အစောကြီးမှာအာဏာသိမ်းလိုက်တယ်ဒီအာနာသိမ့်လိုက်တဲ့အကြောင်းအရာလေးနောက်ခံလေးကိုကျွန်တော်ပထမစာပြောပြမယ်1958မှာစက်တင်ဘာလမှာအိမ်ဆောင်အစိုးရဆိုပြီးတော့ဖွဲ့လိုက်တယ်အဲ့ဒီအိမ်ဆောင်အစိုးရလို့ဖွဲ့လိုက်တဲ့နေရာမှာဥနေဝင်မှာလက်ထောက်လက်ဝဲရံလက်ရရံပေါ့နော်နှစ်ယောက်ရှိတယ်တယောက်ဗိုလ်မှူးချုပ်မောင်မောင်နဲ့ဗိုလ်မှူးချုပ်အောင်ကြီးလို့ဖြစ်တယ်ဗိုလ်မှူးချုပ်အောင်ကြီးကတော့စီးပွားရေးတိုးတက်မှုလုပ်ငန်းတက်မတော်ပေါ့နော်ဒီ defense industry ဆိုတာရှိတယ်အဲ့ဒါဘာလဲဆိုတော့ဒီတက်မတော်မှာရှိတဲ့အဲတက်မတော်ရဲ့တက်တွင်းစာဝတ်နေခြောင်လေဖို့နော်တက်မတော်ရဲ့စီးပွားရေးတွေကိုစထောင်တာကဗိုလ်မှူးချုပ်အောင်ကြီးပါအောင်ကြီးကလည်းပေါင်းတယ်ပေါင်းတလေသားเนาะဥနေဝင်းကလည်းအဲ့ဒီပေါင်းတယ်ဘက်ကပဲသူတို့တွေကဟဲ့လားနှစ်ယောက်စလုံးကတရုတ်ဆက်ပေါ့เนาะဒါတရုတ်ဆက်တာမွတ်စလင်ဖြစ်တာဟိန္ဒူဖြစ်တာဒါကျွန်တော်တို့ကပြဿနာမရှိပါဘူးဒါပေမဲ့ကျွန်တော်ပြောပြချင်တာကဒီဥနေဝင်းနဲ့ဒီသူ့ရဲ့လက်ထောက်တွေเนาะအလုံးပေါင်းပြီးတော့တမ်ဘောဘမစစ်တပ်ကိုဒီနိုင်ငံတော်ကချပေးတဲ့နော်အဲ့ဒီချိန်တော့ဥနုအစိုးရပေါ့နော်ဒီမိုကရေစီဆိုအယက်သားအစိုးရပါလီဒီပါလီမန်ခေတ်တုန်းကချပေးတဲ့ပတ်စံတွေနဲ့သူတို့မကျေနပ်တဲ့အနေထားနောက်တစ်ခုကဒီတပ်ကိုသုံးစရိတ်ကိုဒီဒီမိုကရေစီအစိုးရတိုင်းဒီမိုကရေစီနိုင်ငံတိုင်းမှာတပ်အသုံးစရိတ်တွေကိုဒီပါလီမန်မှာဆွေးနွေးရတယ်ပြီးလို့ရှိရင်အုပ်ချုပ်တဲ့အစိုးရကဟဲ့လားဘယ် defense department ဒါမှမဟုတ် ministry ပေါ့နော်
ဒီကာကွယ်ရေးဌာနမှာကိုဘယ်လောက်ပေးရမယ်ကျန်းမာရေးဌာနကိုဒီဘတ်ဂျက်ဘယ်လောက်ချပေးမယ်နော် now ဒီခါအမျိုးမျိုးပေါ့နော်ပညာရေးကဏ္ဍအတွက်ဘယ်လောက်သုံးမယ် now အလားတက်တော်ဌာနအတွက်ဘယ်လောက်သုံးမယ်လေယာနဲ့ဒီဆယ်မြောင်းဌာနဘယ်လောက်သုံးမယ်ငါးမွေမျိုးအမျိုးမျိုးပေါ့နော်ကန်နိုင်ငံတော်တစ်ခုမှာဆိုရင်ဒီ ministry တွေဒီဝန်ကြီးဌာနတွေနော်15ခု20 30ဘလောက်ပဲဖြစ်ဖြစ်ထားပြီးတော့ဒီဘန်တစ်နှစ်တစ်နှစ်ဘတ်ဂျက်တွေကိုသူတို့စဉ်းစားရတယ်ပေါ့သုံးငွေနဲ့ဝင်ငွေနဲ့လောက်အောင်လုပ်ရတယ်အဲ့ဒီမှာဒီစစ်ဘုတ်ချုပ်ကြီးတွေကအရပ်သားတွေချပေးတဲ့ပတ်စံနဲ့အရပ်သားတွေရဲ့အရပ်သားပေါ့နော်ပြည်သူတင်မြှောက်ထားတဲ့ကိုယ်စားလှယ်တွေကဒီလုပ်တွေကိုဆုံးဖြတ်ရတယ်မူဝါဒဆိုတာကဒီပြည်သူရဲ့ဆန္ဒနဲ့ကိုက်ညီတဲ့နိုင်ငံတော်မူဝါဒတွေကိုထောင်တဲ့အခါကျတော့ဒီရွေးကောက်ခံထားတဲ့နော်နိုင်ငံရေးသမားတွေနိုင်ငံရေးကောင်းဆောင်တွေကဒီဝန်ကြီးဌာနတွေမှာရှိတဲ့အများအားအရာရှိတွေဖြစ်နေတဲ့ဟုတ်လားဒီဘီရိုဟိုပေါ့နော် civil servants တွေဒီပြည်သူဝန်ထမ်းတွေနဲ့ပညာရှင်တွေနဲ့ပေါင်းပြီးတော့ဆုံးဖြတ်တယ်အဲ့တော့ဒီစစ်တပ်မှာရှိတဲ့စစ်ဘိုလ်စစ်သားဘိုလ်ချုပ်ကြီးတွေကဒီအထဲမှာသူတို့လိုတာကိုသူတို့ဒီဒီမိုကရေစီနီးရတင်မြှောက်ထားတဲ့အစိုးရကိုဘလောက်လိုပါတယ်ဆိုတာသူတို့ကတင်ပြရတယ်အဲ့လိုမျိုးလို့ရတာသူတို့တိတ်ပြီးတော့မကျေနပ်ဘူးကျေနပ်တော့သူတို့ကလည်းသူတို့ဟလာဒီတတ်တတ်ပေါ့နော်ဘယ်လိုပြောရမလဲစီဝိုင်းပစ်ဟိုပေါ့ the wing way ရှာဖို့လုပ်တယ်အဲ့လိုမျိုးလုပ်တဲ့အခါမှာကျွန်တော်ပေါ့နော်သူတို့ဥနေဝင်းတို့စစ်တပ်ဥနေဟိုဟိုပေါ့ဒီ1950အတွင်းမှာသူတို့အဓိကထားပြီးတော့ဂျပန်ပြည်နယ်မှာတိုကျိုတက်ကတိုနဲ့ဒီကနာမည်ကြီးတက်ကတိုပေါ့နှစ်ခုရှိတယ်ဝါဆေဒါတက်ကတိုရဲ့တိုကျိုတက်ကတိုရဲ့အဲ့ဒီတက်ကတိုမှာဂျပန်ကစီယော်ဂျီနဲ့ဂျပန်ပြည်ကိုခေါ်ပြီးပညာတင်ပေးတဲ့ပညာတော်သင်တွေရှိတယ်ပေါ့နော်အဲ့ဒီဒါဂျပန်ကလည်းဟာပြန်လဲထူထောင်ဇကာလပေါ့1950ပတ်ဝန်းကျင်နော်အဲ့ဒီမှာဒီဂျပန်ပြည်ပညာသင်ကျောင်းအစိုးရလွှတ်တဲ့ကျောင်းသားတွေမှာတယောက်ကိုသူတို့ကတည်တည်ဆာဆာသူတို့ရဲ့ဟာပေါ့နော်ထောက်လိုင်းအရက်သားပေါ့နော်ဥပဒေပညာရှင်ဥပဒေပညာဖတ်နေတဲ့ကျောင်းသားတယောက်ကိုသူတို့ထောင်လိုင်းကြီးလုခိုင်းလိုက်တယ်လုခိုင်းလိုက်တော့အဲ့ဒီထောင်လိုင်းကြီးရဲ့သူအရက်သားနဲ့ပဲသူထိတ်တန်းကောင်းဆောင်နေဒီတက်မတော်ရာရှိတွေအထိပေါက်ရောက်တဲ့ပုံကိုဖြစ်တယ်နော်မဲလ်ဗင်စိန်လို့ခေါ်တယ်သူတို့ဒီကျွန်တော်တို့ရန်ကုန်မှာနာမည်ကြီးခဲ့တဲ့ဘီးသုခပမောခညီဥညီဝင်းစိန်ရဲ့အကိုလားညီလားမသိဘူးမဲလ်ဗင်စိန်နဲ့နော်အဲ့ဒီအခုတော့အသက်80ကျော်သွားပြီပေါ့နော်ဒီဖိုးကြီးကကျွန်တော်နဲ့သိခဲ့တဲ့ဗိုလ်ချုပ်ကြီးများဆိုပြီးတော့အင်္ဂလိပ်လိုစာရေးတယ်။ယူရာလဲအဲ့လိုဟိုပေါ့နော်ဂျပန်မျိုးသမီးကိုယူပြီးတော့အခုတော့ကယ်လီဖိုးနီးယားမှာအခြေချတယ်။သူပြောရဆိုရင်ကျွန်တော်တို့ဂျပန်မှာရှိတဲ့တိုကျိုတန်ယုံဗမာတန်ယုံကဒီနိုင်ငံရေးဝန်ကြီးဌာနနဲ့တိုက်ရိုက်အမိန့်ခံယူပြီးအလုပ်လုပ်ပြီးမြဲဒီတက်မတော်အစိုးရဒီဗိုလ်ချုပ်ကြီးနေဝင်ကဂျပန်ကင်ပေတိုင်းtraining ပေါ့နော်လေ့ကျင့်မှုခံထားရတဲ့ပုံကူဆိုတော့သူကနေတဆင့်ဘယ်ဟိုဒီဂျပန်ဟိုပေါ့ဝင်ကြီးချုပ်ယုံတီပေါက်ရောက်တဲ့လမ်းကြောင်းတစ်ခုထပ်ဖွက်ထားတယ်အဲ့တော့ဒီတိုကျိုမြို့မှာဗမာတိုင်ဝမ်တသက်ရှိတယ်အဲ့ဒီထဲမှာရှိတဲ့စစ်တပ်မှုနဲ့ဟလာတခြားအဖွဲ့တွေကတသက်သူတို့ဂျပန်ဆိုးရနဲ့ချိန်ထားတယ်အဲ့ဒီဂျပန်ဆိုးရဆိုတာလေဂျပန်ဟိုဗမာတက်မတော်ဘူးထူထောင်ပေးလိုက်တဲ့လူတွေဟိုပေါ့စစ်ထဲမှာစစ်မှာမကြဆုံးသွားတဲ့ဂျပန်ဖက်ဆစ်ဟိုစစ်နေထဲမှာအသက်မသေးတဲ့လူတွေကြံခဲ့တယ်ကြံခဲ့တဲ့အခါကျတော့တပ်မတော်ကောင်းဆောင်ကြီးတွေကနော်ဂျပန် train ဖြစ်တာကြောင့်အဲ့ဒီမှာသူတို့ဟိုဝင်လို့ထွက်လို့ရတယ်ပေါ့အဲ့ဒီထဲမှာဂျပန်ပြည်ကိုဂျပန်ပြည်ကကျွန်တော်တို့ဗမာပြည်ကိုစစ်ရောကြီးပထမအဦးဆုံးပေးရတာဖြစ်တယ်စစ်ရှုံးသွားတဲ့နိုင်ငံဖြစ်တဲ့အခါကျတော့ကျွန်တော်တို့နိုင်ငံအောင်စစ်ရောကြီးပေးတယ်ပေးတဲ့အခါမှာဟိုပေါ့နော်တဝဲကြော်ကြော်လောက်ကိုခုနကကျွန်တော်ပြောထားတဲ့
ဆက်သွယ်ရေးလမ်းကြောင်းနှစ်ခုရှိတယ်ဆိုတဲ့ဟိုပေါ့နော်နိုင်ငံရေးဝန်ကြီးဌာနရဲ့ဒီတပ်မတော်စစ်တပ်ကရဲ့ဂျပန်ထိပ်တန်းအစိုးရကိုလမ်းကြောင်းနှစ်ကြောင်းနဲ့ဝင်ထားတယ်သူတို့တစ်ခုနဲ့တစ်ခုနဲ့လည်းတက်ခွဲထားတယ်အဲ့တော့တပ်မတော်အစိုးရဗမာပြည်ကိုစစ်ရောဂျေးပေးလိုက်တာဒေါ်လာတန်းကိုယာနဲ့ချီပဲ1950ပတ်ဝန်းကျင်လောက်အဲ့ဒီတန်းယာနဲ့ချီရတဲ့ငွေကိုတပ်မတော်အစိုးရကတပ်မတော်ဆိုတပ်မတော်ကပေါ့နော်တပ်မတော်ဆိုတာတကယ်တမ်းကျတော့ရှိရင်ဝန်ကြီးဌာနထဲမှာတစ်ခုအပါအဝင်သာဖြစ်တယ်ဝန်ကြီးဌာနတိုင်းမှာနံပါတ်1ဝန်ကြီးဌာနရဲ့လို့မဟုတ်ဘူးဝန်ကြီးချုပ်ရုံးကအကြီးဆုံးဖြစ်ရမှာပေါ့နော်အဲ့တော့ तू ကဒီပြည်တွင်းစစ်ဖြစ်တဲ့အခြေခံအပေါ်မှာအခြေခံပြီးတော့ပေါ့နော်ပြည်တွင်းစစ်ဆိုရင်ရခိုင်နေရာလဲတိုက်တယ်ရိုင်ဂျာတွေကလည်းဟဲ့လားသူတို့ဟိုတိုက်တယ်နောက်တစ်ခါပထမအဦးဆုံးစတိုက်တာဗမာပြည်မှာပြည်တွင်းစစ်ကိုစလုပ်တာကွန်မြူနစ်မဟုတ်ပါဘူးအာဒီဟိုရခိုင်ပြည်မှာပါရခိုင်ကတိုက်တယ်နောက်ရိုင်ဂျာတိုက်တယ်နောက်တစ်ခါကျတော့ဒါအဲ့ဒီချိန်တော့အရသာဆိုးပါပေါ့နော်နောက်တစ်ခါကျတော့မတ်လ20နဲ့8ရက်ထင်တယ်ကျွန်တော်တို့ဒီဗမာပြည်ကွန်မြူနစ်ပါတီတခင်တန်းထွန်းရဲ့နော်အလံဖြူကွန်မြူနစ်ကစပါလက်နက်ကင်တိုက်တယ်အဲ့ဒီအဲ့လိုမျိုးတိုက်တဲ့ခါမှာဒီကျွန်တော်ဗမာတနက်ကင်တိုက်ရင်ရပေါ့နော်တိုက်ရင်ငါဘူးဘူဟိုဗိုလ်မှူးကြီးဇေယတိုက်ရင်တိုက်ရင်တင်းရင်လုံးလုံးထွက်ကြတယ်နောက်တခြားတိုက်ရင်တွေကလည်းဟိုပေါ့တော့ကွန်မြူနစ်နဲ့ပေါင်းပြီးတော့တောခိုးသွားတဲ့တမရဒါအရာရှိတွေအများကြီးရှိတယ်နော်အဲ့တော့နောက်တစ်ခါဒီ KNDU တွေပေါ့နော်ကရင်တွေက insane ထိသိမ်းလှိုင်းနှိုင်ပြီးတော့ရန်ကုန်မြို့တောင်မှသိမ်းမဲ့အနေအထားရောက်တဲ့အနေအထားရောက်သွားတော့ဒီလိုမျိုးပြည်တွင်းစစ်ဖြစ်တဲ့အခါကျတော့ဒီဟိုပေါ့တမရရဲ့ကန္တာအရှိ့ကိုရောက်လာတယ်ဝန်ကြီးဌာနထဲမှာအရေးပါတဲ့အရေးဟိုဌာနတစ်ခုဖြစ်လာတယ်နော်အဲ့ဒီအချိန်မှာဗိုလ်ချုပ်ကြီးနေဝင်းကို February 1949ခုနှစ်မှာဦးနေဝင်းဟိုပေါ့နော်ဝန်ကြီးချုပ်ဦးနှုကနေပြီးတော့ပထမအဦးဆုံးဗမာပြည်ရဲ့သေနာပတိချုပ်ကာချုပ်ပေါ့နော်အခုစကားနဲ့ပြောရင်နော်ကာချုပ်ဖြစ်တဲ့ဒီအင်္ဂလန်နိုင်ငံမှာဘီယန်စစ်တပ်ကိုဆင်သွားတဲ့ကရင်ဗိုလ်ချုပ်ကြီးရှိတယ်ဗိုလ်ချုပ်ကြီးစမစ်ဒွန်ဆိုတာဒီစမစ်ဒွန်ကိုဖယ်လိုက်ပြီးတော့ဘာလို့လဲဆိုတော့ KNDO တွေကဟာ insane ထိသိမ်းမဲ့အနေထား insane ထိသိမ်းထားတဲ့အနေထားဆိုတော့ဒီဗမာတပ်မတော်ကိုကရင်ဗိုလ်ချုပ်ကြီးလက်ထက်မှာထားဖို့ထားရင်ကရင်ဗိုလ်ချုပ်ကြီးကလူမျိုးရေးစိတ်များရှိပြီးတော့နိုင်ငံတော်အတွက်တစ္ဆာဖောက်မလားဆိုပြီးသူ့ကိုအလုပ်ဖြုတ်ပြီးတော့ဥနေဝင်းကိုသူ့နေရာမှာခန့်လိုက်တယ်အဲ့ဒီအချိန်ကစပြီးတော့ဗမာပြည်ကဟိုပါပေါ့နော်၅ပါးမှောက်ဖို့စဖြစ်တယ်လို့ကျွန်တော်တို့စပြလို့ရတယ်ဒါ February 1949ခုလွတ်လပ်ရပြီးတစ်နှစ်နဲ့တစ်လလောက်ကလေးကဗမာပြည်ကဒီလိုအခုလိုမျိုးပေါ့နော်၅ပါးတောင်မဟုတ်ဘူးတန်ငါးစင်မှောက်မဲ့အနေအထားကိုရောက်တယ်အဲ့လိုရောက်ရခြင်းကဗိုလ်ချုပ်ကြီးနေဝင်းရဲ့ဟိုပေါ့နော်ခေါင်းဆောင်မှုနော်ဒီ passive ဆံမှုနောက်တစ်ခါရက်ဆက်ကြမ်းကြုတ်ရုံးမာမှုကြောင့်အဲ့တော့အဲ့ဒါကနေထားပါတော့နောက်10နှစ်ကျော်ကြာသွားတဲ့အခါမှာ1958မှာဖာစပါလာကဒီဥနေဟိုပေါ့နော်ဥနုနဲ့အဲ့ဒီဥကျော်ငိမ့်နဲ့ဥပတ်ဆွေနဲ့ဟဟ1930ပတ်ဝန်းကျင်လောက်ကရန်ကုန်တက္ကသိုလ်မှာဟဟသူတို့ဒီအင်္ဂလိပ်နယ်ချဲစနစ်ကြီးအတူတူလုပ်တဲ့လူချင်းချင်းကွဲသွားတယ်နော်အဲ့ဒီကွဲသွားတဲ့အပေါ်မှာမူတည်ပြီးတော့ဥနုကဒီမိုကရေစီလမ်းပို့ကြတယ်ဥကျော်ငိမ့်နဲ့ဥဘတ်ဆွေကဗိုလ်ချုပ်ကြီးနေဝင်တဲ့တပ်မတော်အရာရှိတွေဟာအထူးသဖြင့်ဥအောင်ကြီးတို့နဲ့ပို့ပြီးတော့နှိစက်တယ်သူတို့ကဆိုရှယ်လစ်ဝါဒပေါ့ဥနုတို့ကတော့ပို့ပြီးတော့ဒီမိုကရေစီဝါဒဒါပေမဲ့ဆိုရှယ်လစ်သဘောထားလည်းရှိတယ်အဲ့တော့ဟိုပုံကိုယ်တွေကဥကျော်ငိမ့်တို့ဥဘတ်ဆွေတို့ကတော့ဒီမိုကရေစီဆိုတာနဲ့ဆိုရှယ်လစ်ဝါဒကိုလိုက်မယ်ဒါမှမဟုတ်လို့ရှိရင်ဆွီဒင်ဘက်ကဟလာဒီ social democrat ဆိုတဲ့လမ်းကိုလိုက်မယ်ဆိုတော့အဲ့ဒီလိုမျိုးဟိုမူကွဲတာလည်းပါတယ်နောက်တစ်ခါသူတို့တွေရဲ့ဒီဝင်ကြီးချုပ်ကတော်တွေဝင်ကြီးကတော်တွေအချင်းချင်းဆောင်ရခွတ်ကြပြီးတော့လင်ကိုတိုက်ပေးတာတွေလည်းပါတယ်เนาะအဲ့ဒါမျိုးကြောင့်မလို့ဖားစပါလာကြီးကဟလာထိတ်တန်းကောင်းဆောင်နေတယောက်နဲ့တယောက်နဲ့အမြင်မတူတာတွေရဲ့နောက်တစ်ခါတယောက်နဲ့တယောက်နဲ့ဒီလိုမျိုးပေါ့เนาะနောက်ကျောဓာတ်နဲ့ထိုးတဲ့အနေထားတွေရဖြစ်တော့ဒီဖာစပါလာပါတီကခု NLD လိုပါပဲ
နော်သူအဲဖတ်ဆပါလာကိုပြိုင်နေတဲ့လူလုံးဝမရှိပါဘူးအဲ့ဒီချိန်တော့ဝန်ကြီးချုပ်ဦးမျိုးကလည်းအလွန် popular ဖြစ်တဲ့ပုံစံကြီးပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့ဖတ်ဆပါလာကြီးနှစ်ချမ်းကွဲသွားတယ်အဲ့ဒီကွဲသွားပြီးတဲ့ကွဲတဲ့ဟာကိုမူတည်ပြီးတော့ဟလာတခြားဟိုပေါ့နော်တိုင်းရင်းသားတွေဘက်ကလည်းဟလာဒန်နုခွင့်ရေးတောင်းတာတွေဒါတောင်းတယ်ဆိုတာတောင်းတဲ့လို့တောင်းတာပေါ့နော်သူတို့ဒါဒန်နုခွင့်ရေးပေးမယ်လို့ဟလာဘူဂျောင်းဆန်ကပြောခဲ့တယ်ဒါပေမဲ့နောက်ဒီခြေဥပေါ့နော်1949ဘူဂျောင်းဆန်သေပြီးတဲ့နောက်မှာဒီခြေဥပေါ်လာတဲ့ပထမဦးဆုံးခြေဥထဲမှာဒီဘူဂျောင်းဆန်ကပြောတဲ့ဒီတိုင်းရင်းသားတွေအကုန်လုံးဒန်နုအုပ်စုဒန်နုအခွင့်ရေးယာယီဟင်းတကြက်ဟာရှမ်းတကြက်ကချင်တကြက်ရခိုင်တကြက်ဗမာတကြက်ပေါ့နော်အဲ့လိုဒါလူဘိန်းစားနဲ့ပြောဆိုအဲ့လိုမျိုးဒန်းတူဖြစ်ရေးမူဝါဒကိုသွေးဖီပြီးတော့ဒီ1948ခုနှစ်ခြေဥကဒီဗမာပြည်သူအများစုကဟိုလက်ဝဲကြီးအုပ်ပြီးတော့အနိုင်ကျင့်မဲ့ဒီနိုင်ငံရေးအဆောက်အအုံကိုဒီခြေဥထဲမှာထည့်လိုက်တယ်အဲ့ဒီကနေပြီးတော့ဇာလန်းစတာပေါ့နော်အဲ့ဒါကြောင့်မလို့နော်ဒီနိုင်ငံရေးသမားတွေအချင်းချင်းပါတီကြီးတစ်ခုကလည်းပါတီကြီးတစ်ခုကိုလည်းဗျမ်းနေနဲ့ကွဲသွားအောင်ဖြစ်သွားတယ်နောက်တစ်ခါဒီတိုင်းရင်းသားတွေဘက်ကလည်းဒီသူတို့မှဟိုပေါ့နော်ဟိုဒုတိယဒန်းစာအဆင့်လူမျိုးတွေလို့ဟိုလောက်ခံရတာပေါ့နော်ဒီနိုင်ငံရေးစနစ်မှာအဲ့ဒီအပေါ်မှာမူတည်ပြီးတော့မချေနပ်ချက်တွေအများကြီးပေါ်လာတယ်ဟလာဒီပါလီမန်ထဲမှာပြောဖို့ဆွေပြောတာဆိုတာမအောင်မြင်ရင်လက်နက်ကင်တော်လာနေပေါ့အဲ့ဒီလိုမျိုးအခြေအနေပေါ်မှာမူတည်ပြီးတော့ဘ ෝජ ုတ်ကြီးနေဝင်တဲ့သူ့ရဲ့လက်ထောက်ဖြစ်တဲ့ဘ ෝජ ုတ်ကြီးဟိုပါပေါ့နော်ဗိုလ်မှူးချုပ်အဲ့ဒီချိန်တော့ဗိုလ်မှူးချုပ်အောင်ကြီးနဲ့ဗိုလ်မှူးချုပ်မောင်မောင်သူတို့နှစ်ယောက်ကဝန်ကြီးချုပ်ဦးနုအိမ်မှာသွားပြီးတော့နော်အာဏာကိုလွှဲပြောင်းပေးပါလူအမြင်ကောင်းအောင်တော့ဟုတ်လားဒီပေါ့နော်ဖွဲ့စည်းပုံအခြေခံဥပဒေနဲ့ညီအောင်หนีเด้เนาะอานาล้วยเปียงไปหมู่ผิดอ๋องลุบไปบาสุบิ๊ดตรุจูตินพี่รอไทป์ใหญ่ตัวเดสาลีอยู่ตัวเดไอ้นี่สาก็บาแล้วสรยินดีวินญีจุอูนูก็ณีพี่รอดีกากวยอูซีจุผิดเดบูจุจีณีวินโกอานาคิตะล้วยเปียงอยู่ไปบาနိုင်ငံတော်ရဲ့အခြေအနေကိုထိမ့်ပေးဖို့ဆိုပြီးတော့အဲ့ဒါတက်ကနေပြီးတော့အဲ့ဒါဦးနေဝင်တို့ကဘောရေးပေးလိုက်တယ်အဲ့ဒါကိုဥနုကိုသူ့အိမ်မှာသွားပြီးတော့ဝင်းကြီးချုပ်အိမ်မှာသွားပြီးတော့ဆိုင်းထိုးခိုင်းလိုက်တယ်အဲ့ဥနုကလည်းစကားနဲ့ရန်စဲပေါ့နော်ဟိုဘောဒီတက်ကအာနာတောင်းပြီဆိုတော့သူကဒါဆိုရင်တော့ကောင်းပြီလူချားကောင်ရှင်ယိုသေးလူယိုသေးဖြစ်အောင်လုပ်ပေးလိုက်မယ်ဆိုပြီးတော့အဲ့ဒီမှာအိမ်ဆောင်ဆိုးရပေါ့အင်္ဂလိပ်ဆိုရင်တော့ caretaker government ဆိုပြီးတော့ September လမှာ1958မှာပေါ်လာတယ်နော်အဲ့မှာပထမအဲ့ဒီငါပေါ်လာတဲ့အချိန်တော့ပထမတော့ကတော့ဥနေဝင်အဲ့ဒီအချိန်မှာဥနေဝင်ကဥနေဝင်ကိုဝင်ကြီးချုပ်နော်ကာကိုရေးဝင်ကြီးလည်းဖြစ်တယ်ဗိုလ်ချုပ်ကြီးလည်းဖြစ်တယ်ကာချုပ်လည်းဖြစ်တယ်သူဝင်ကြီးချုပ်ဆိုပြီးတော့တတ်တတ်ယာတူတစ်ခတ်ထပ်ထိုးပေးလိုက်တယ်အဲ့ဒီမှာသူကပါလီမန်ထဲမှာဥနေဝင်ကစကားပြောတယ်ကျွန်တော်ကဟိုလာ1949ဒီ constitution ပေါ့နော်ခြေဥ်ကိုကျွန်တော်အနေနဲ့ဟိုလာသူလိုက်နာပါ့မယ်အသက်နဲ့အသက်ဆုံးပြီးတော့ကာကွယ်ပါမယ်ဆိုပြီးတော့သူကကြမ်းကြိမ်ရတယ်။တော့ကြမ်းကြိမ်ပြီးတဲ့အခါမှာသူ့ဘာလဲပထမတော့6လအတွင်းမှာနိုင်ငံတော်အခြေအနေတည်ငြိမ်လောင်ဒီတပ်မတော်ခေါင်းဆောင်တွေကလှုပ်ပေးမယ်။လှုပ်ပေးပြီးတော့ဟိုဟာပေါ့နော်ရွေးကောက်ပွဲဖြစ်လောင်လုပ်မယ်။အဲနောက်ရွေးကောက်ပွဲဖြစ်လာလို့နိုင်တဲ့ဖြစ်ဟိုဟာပေါ့နိုင်တဲ့အစိုးရကိုသူတို့အာဏာလွှဲပြောင်းပေးပါမယ်ဆိုလုပ်တယ်။ပထမ6လလို့ပြောပြီးတော့6လတက်တောင်နှစ်ခါဆက်တိုးလိုက်တယ်။နော်78လဖြစ်သွားတယ်အဲ့ဒီမှာတက်မတော်ခေတ်ကတက်မတော်အိမ်ဆောင်ဆိုးရခေတ်ကလှုပ်လိုက်တာတကယ်တမ်းငါဘာဖြစ်လဲဆိုတော့ဒီဥကြောင်ငိမ့်တို့ဥဘတ်ဆွေတို့ကဖတ်ဆပါလာတန်ရှင်ဟိုပေါ့နော်တီဟိုတီမြဲဆိုတီမြဲတယ်ဆိုတာက stable ဖြစ်တဲ့ဖတ်ဆပါလာပေါ့နော်အဲ့ဒီအဖွဲဟိုတတ်တတ်ပေါ့အဖွဲခွဲထွက်ပြီးတော့ဖွဲလိုက်တယ်ဝင်းကြီးချုပ်ဦးနုကကြတော့ဝင်းကြီးအဲ့ဒီအချိန်မှာဝင်းကြီးချုပ်ဟောင်းဖြစ်သွားပြီပေါ့နော်သူကတော့ဒီတန်ရှင်းဖာစာပါလာဆိုပြီးတော့သူကလုပ်လိုက်တယ်လုပ်ပြီးတဲ့အခါမှာ1960 April လောက်တင်တယ်အဲ့ဒီအချိန်တော့မှာဦးနေဝင်ကဟလာအာနာစသိမ့်ယူပြီးတဲ့ဟို caretaker အိမ်ဆောင်အစိုးရဖြစ်လာပြီး session လာကြတဲ့အခါမှာရွေးကောက်ပွဲလုပ်ပြီးတယ်အဲ့ဒီရွေးကောက်ပွဲမှာလည်း
ဒီဘ ෝජ ုတ်ကြီးအောင်ကြီးတို့နော်ဘ ෝජ ုတ်အောင်ကြီးတို့ဥနေဝင်းဘ ෝජ ုတ်ကြီးနေဝင်းတို့ဟာသူတို့လူတွေဖြစ်တဲ့ဥပတ်ဆွေနဲ့ဥကြောငိမ့်နော်သူတို့ ਨੇ အတူတူနှစ်ပေါက်တစ်ပေါက်ရိုက်ထားတဲ့နိုင်ငံရေးပါတီကိုမနိုင်နိုင်အောင်နော်တက်တယ်တပီလုံးမှာရှိတဲ့တက်တွေကိုသုံးပြီးတော့เนาะဒီမဲဟိုလူတွေဟိုပေါ့ပြည်သူလူထုကနေပြီးတော့ဥဘတ်ဆွေဥကျော်ငြိမ်းရဲ့ဖတ်စပါလာပါတီကိုမဲပေးဖို့เนาะတမတော်သားဖြစ်ရတဲ့နောက်မှာမหนีပဲနဲ့เนาะဟိုပေါ့ဂျားနေမหนีပဲနဲ့နိုင်ငံရေးပါတီတွေမဲပြိုင်တဲ့နေရာမှာဘက်လိုက်ပြီးတော့ညစ်ပေးတာတွေအများကြီးလုပ်တယ်အဲ့ဒါဧပြီမှာဟိုပေါ့เนาะအနာလွဲပြောင်းပြီတဲ့1960မှာပြည်သူကဘာလို့သွားတွေ့လဲဆိုတော့ဒီစစ်တပ်နဲ့ပေါင်းပြီးတော့နော်ပေါ်ပူလာဖြစ်တဲ့ဝန်ကြီးချုပ်ဦးနှုရဲ့နော်ပါတီကိုမနိုင်နိုင်အောင်လှုပ်တာညစ်တာတွေတွေ့လို့ပြည်သူကအမြင်စစ်တပ်ကိုအမြင်ကတ်ပြီးတော့မဲတွေကိုဦးနှုကိုပုံအောပြီးတော့ပြေးလိုက်တယ်အဲ့ဒီမှာဥနုပြန်နိုင်လာတယ်နိုင်လာတဲ့အချိန်ကျတော့ဒီဆိုလိုတာကတော့မြင်းသမားပေါ့နော်ဒီဝင်းကြီးဘာခေါ်မလဲဗိုလ်ချုပ်ကြီးနေဝင်းကမြင်းလဲလောင်းတယ်အလွန်အလောင်းအစားဝါသနာပါတဲ့လူအကုန်လုံးသိတယ်အဲ့တော့သူဝင်းလောင်းလိုက်တဲ့ကြော်ငိမ့်ဘတ်ဆွေရဲ့ဖာစာပါလာပြည်မြဲဖာစာပါလာမြင်းကြီးကရှုံးသွားတယ်ဟိုရှုံးတယ်ဆိုတော့ရှုံးတာတော့ဘယ်သူမှမခံဘူးဒါပေမဲ့ဟလာရှုံးတာကိုရှုံးတာလက်မခံမနဲ့သူတို့ကဒီတစ်ချိန်တော့ငါတို့ရှုံးလိုက်တယ်ခံလိုက်တယ်အကွက်ကောင်းရရင်တော့တွေ့လိုက်မယ်ဆိုပြီးတော့ဟလာအာနာကိုမလွဲမရှောင်တာလို့ဒီဘ ෝජ ုတ်ကြီးနေဝင်းကရွေးကောက်ပွဲနိုင်တဲ့ဝင်းကြီးချုပ်ဦးနှုကိုလွှဲပေးလိုက်တယ်အဲ့ဒီအချိန်မှာဝင်းကြီးချုပ်ဦးနှုကလည်းသူ့ပါတီကိုဖာစာပါလာကိုအတိတ်မှာပဲထားတော့မယ်ဖာစာပါလာကိုမခေါ်တော့ဘူးပြည်တော်စုကြီးတီပြန်လဲပြီးတော့ကောင်းမွန်ဥမလောင်ပြန်လှုပ်ဖို့အတွက်သူ့ပါတီကိုပြည်တော်စုပါတီအနာဂတ်ကိုရှေ့ရှုတဲ့ပါတီဆိုပြီးတော့เนาะအဲ့လိုမျိုးနမိတ်ကောင်းရှိတယ်ဆိုပြီးတော့ပြည်တော်စုပါတီလို့နာမည်အသက်ပေးလိုက်တယ်เนาะအဲ့ဒီမှာရှမ်းစော်ဘွားတွေရှိတယ်တခြားရှမ်းစော်ဘွားမဟုတ်တဲ့ရှမ်းခေါင်းဆောင်တွေရှိမယ်မွန်နေရှိတယ်ရခိုင်နေရှိတယ်ဟလာမွန်တို့ရခိုင်တို့ကပင်လုံစာချုပ်အောင်မပေါဘူးဘာလို့လဲဆိုတော့ကျွန်တော်တို့ဒီဘိုးကျောင်းဆာမွန်နေရခိုင်နေဟလာကျွန်တော်တို့ဗမာတွေကအကုန်လုံးကညီကိုတွေပဲတောင်တန်းသားတွေနဲ့ကဟလာကျွန်တော်တို့ကပို့ပြီးတော့နီးစက်တယ်အင်္ဂလိပ်ကိုတော်လန်တဲ့အခါမှာလဲเนาะဒီမွန်ရရခိုင်ရဗမာရနောက်တစ်ခါပေါ့เนาะဒီရန်ကုန်အတိုင်းဝိုင်းမှာရှိတဲ့ဒီ Indo Burmese တွေဟလာကျွန်တော်တို့အိန္ဒိယနဲ့ဗမာနဲ့ဟိုပေါ့နော်ပေါင်းပြီးတော့ဗမာလူမျိုးတွေဟာဗမာဟိုအင်ဒိုဘာမီးစ်တွေဖြစ်လာတယ်အဲ့ဒီလူတွေနဲ့နောက်တချို့လဲအဲ့လိုမျိုးပေါ့နော်တရုတ်နဲ့ဗမာဒီလိုပေါင်းပြီးတော့ဗမာစိတ်အမျိုးသားစိတ်ဝင်လာတဲ့ပုံကူတွေရှိတယ်အဲ့လိုမျိုးလူမျိုး၄၅စုကြီးကပေါင်းပြီးတော့ဒီဗမာ nationalism မြန်မာအမျိုးသားရေးဝါဒကအဲ့ဒီကနေစပေါ်လာတာသွေးကိုအခြေခံတာမဟုတ်ဘူးနော်အင်္ဂလိပ်ကိုဆန့်ကျင်ရတယ်ဖြစ်တာအဲ့တော့တူတူပြောရမယ်ဆိုလို့ရှိရင်တော့ဒီပင်လုံစာချုပ်ထဲမှာရခိုင်မပါဘူးမွန်မပါဘူးဘာလို့လဲဆိုဗိုလ်ချုပ်အောင်ဆန်းတို့အားလုံးဟာဟာဒါကရခိုင်နေမွန်နေနဲ့ဗမာနေနဲ့အတူတူပဲဆိုတော့အဲ့ဒီလိုမျိုးအနေထားလှုပ်လိုက်တယ်လှုပ်လိုက်တဲ့အခါကျတော့ဒါပေမဲ့လှုပ်လိုက်ရပြီတဲ့နောက်ကျတော့ရခိုင်နေရလဲသူတို့ကိုသူတို့ကနဲ့သူတို့တစ်ချိန်တော့ကိုမင်းကိုချင်းနဲ့နေခဲ့တယ်ဟာကျွန်တော်တို့ဗမာတွေကဝင်သိမ်းလိုက်တော့မြောက်ဦးမြို့ကြီးပြက်သွားတယ်အဲ့တော့သူတို့ကျွန်တော်တို့အင်္ဂလိပ်ကမန္တလေးကိုသိမ်းတယ်လို့ပဲဗမာတွေကလည်းမြောက်ဦးကိုသိမ်းလိုက်တယ်သိမ်းလိုက်တော့ရခိုင်တွေဘက်မှာလည်းနာကျင်မှုတွေရှိတယ်နောက်တစ်ခါဒီအင်္ဂလိပ်ပေါ့နော်ဘုံရံသူဖြစ်တဲ့ကိုလိုနီအင်္ဂလိပ်ကမရှိတော့ဘူးဆိုတော့တို့ကလည်းတို့ရဲ့ဟလာဒီတို့အမျိုးသားရေးနောက်တို့နဲ့တို့ရဲ့ဒန်းတူညီမျှရေးကိစ္စကိုရှေ့တန်းတင်လာတယ်မွန်နေလည်းဒီလိုပဲဟလာကျွန်တော်တို့ယာဇာဒရစ်တို့ဘာလို့ဆိုတာကျွန်တော်ဟိုပေါ့မွန်ပြင်းနေပေါ့နော်ဘကိုးတို့ဒီရွှေမော်ရောတို့ဒီဘက်ကနေပြီးတော့ဟိုပေါ့နော်အခြေခံပြီးတော့ကြီးလာတဲ့ဒီပေါ့နော်မွန်နေရလဲကိုမင်းကိုချင်းနဲ့နေခဲ့တာပဲဒါပေမဲ့ဒီဟာအဲ့ဒီမှာမွန်နေရခိုင်နေရလဲပြည်နယ်ဆိုပြီးတော့တတ်တတ်ပေးရမယ်ဆိုပြီးတို့တောင်းတယ်နောက်တော့ဥနုကဒီ1960ရွေးကောက်ပွဲမှာဟိုပေါ့နော်ဂရီပေးရတာပေါ့ကျွန်တော်ကိုမဲထဲပါကျွန်တော်ကိုမဲထဲရင်တော့ခင်ဗျားတို့ရခိုင်ပြည်နယ်လုတ်ပေးမယ်မွန်ပြည်နယ်လုတ်မယ်
အဲ့မှာ ranger တွေဘက်ကလည်းတောင်းတယ်ကျွန်တော်တို့ကိုဟလာဒီဗမာပြည်ဟိုပါနော်ရန်ကုန်မြို့ကနေပြီးတော့ပဲတိုက်ရိုက်အုပ်ချုပ်ပါကျွန်တော်တို့အချင်းချင်းပေါ့နော်ရခိုင်နေနဲ့ဒုတိယကမ္ဘာစစ်အတွက်မှာတတ်တာဖြတ်တာဖြစ်ခဲ့တော့ရခိုင်နေကကျွန်တော်တို့တက်ဟိုပါနော်အနိုင်ကျင့်မှာဆိုလို့ဟလာဒီရန်ကုန်မြို့မှာရှိတဲ့ဒီပြည်တော်စုအစိုးရပဲအုပ်ချုပ်ပါကျွန်တော်တို့အတွက်ဟလာအုပ်ချုပ်တဲ့ဟိုခရိုင်ဆိုမေယူခရိုင်လုပ်ပေးပါဆိုပြီးတော့ဒီ ranger တွေဘက်ကလည်းတောင်းနေနော်ဒီ ranger တွေထဲမှာလည်းကျွန်တော်တို့ဒီတိုင်းပြူပြည်ပြူလွတ်တော်ထဲမှာပါတဲ့အမှတ်တွေရှေ့နေပြီးရှိခဲ့တယ်เนาะဒါထွန်းခင်တို့ဘာလို့အဖိုးတို့နောက်တစ်ခါဒီအခုလုံးနေတဲ့နေဆန်ရင်တို့เนาะအဖိုးတို့ဒါဟိုအဖိုးလေးတို့အဖိုးကြီးတို့အကုန်ပါခဲ့တယ်ဘာလို့အဲ့တော့ထားပါတော့เนาะအဲ့ဒီလိုမျိုးပေါ့ဥနုအစိုးရကဒီဗမာပြည်ကြီးဒီเนาะဒီနိုင်ငံတော်ကဗမာလူမျိုးစုအများစုရဲ့လက်ထဲမှာပဲအခွင့်အရေးတွေပိုရပြီးတော့နိုင်ငံရေးအာဏာပိုရနေတဲ့အတွက်ကြောင့်တခြားတိုင်းရင်းသားတွေကမကျေနပ်တာကိုကျေနပ်အောင်လို့ဆိုပြီးတော့ပိုကျော်အောင်ဆန်ချမှတ်ပေးခဲ့တဲ့เนาะဒီ federalism ဆိုတာခွဲထွက်ဖို့မဟုတ်ဘူး federalism ဆိုတာနိုင်ငံတနိုင်ငံထဲမှာအတူတူနေပြီးတော့မျှတတဲ့ဒီမူသဘောသဘာဝနဲ့အာဏာကိုဟိုပေါ့เนาะခွဲဝေပြီးတော့သုံးတာဖြစ်တယ်เนาะဒါ federalism ဆိုတာနိုင်ငံတော်ကခွဲထွက်ဖို့မဟုတ်ဘူးဘာမှကျွန်တော်တို့ကြောက်ရွံ့မရှိဘူးเนาะအဲ့ဒီမှာဥနုကဒီရှမ်းစော်ဘွားတွေကဟလာတောင်ကြီးမှာသူတို့ဆက်မနာတောင်ကြီးကအဲ့ချိန်တော့ဟိုရှမ်းပြည်နယ်မှာဟိုပေါ့နော်အတိကကြတဲ့ဒီနိုင်ငံရေးစီဝိုင်းအတိကကြတဲ့လူမျိုးကြီးဖြစ်တယ်အဲ့ဒီမှာရှမ်းစော်ဘွားတွေစကားပြောတယ်သူတို့စပြီးတော့ Federal Movement ဆိုပြီးတော့သူတို့စလှုပ်ရှားတယ်နော်ဒီနိုင်ငံတော်ဒီဟိုတိုင်းသားလူမျိုးပေါင်းစုံအလုံးအုပ်စုဒန်းတူညီမျှမှုဆိုတဲ့ principle မူကိုကင်ပြီးတော့သူကဒါနဲ့တွန်းလာတယ်တွန်းလာတဲ့အခါဦးနှုဘက်ကလည်းလိုက်ရောပေးတယ် okay ဒါဆိုလို့ရှိရင်ဒီတိုင်းဆက်သွားလို့တော့မဖြစ်ဘူးဆိုတော့အဲ့ဒီမှာဦးနှုဟာတခုပေါ့နော်ဒီအဲ့ဒီဟိုပေါ့မှားလိုက်တာတခုဘာမှားလိုက်လဲဆိုရင်ကျွန်တော်တို့ဗုဒ္ဓဘာသာထဲမှာဒီဗုဒ္ဓဘာသာကိုအစွန်းရောက်တဲ့တန်ဃာတော်တွေရှိတယ်ဒါဗိုလ်ချုပ်အောင်ဆန်းခေတ်ကလေးကရှိခဲ့တယ်ရှိခဲ့တော့နောက်အဲ့ဒီနိုင်ငံရေးသမားတွေထဲမှာလည်းဗုဒ္ဓဘာသာကိုနိုင်ငံရေးနဲ့ရောပြီးတော့ဗုဒ္ဓဘာသာကိုထိတ်တန့်တင်တဲ့နိုင်ငံရေးပုံကူကြီးရှိခဲ့တယ်။ဥပမာဆိုလို့ရှိရင်ကျွန်တော်တို့ဒီလိုဥပချူဟလာတဟိုပေါ့အာဇာနည်တဲမှာတယောက်အပါဝင်ဟလာဒီဒါပေါ့နော်အမှုပညာရှင်စာပေသမားပေါ့အဲဥပချူကလည်းတကယ်ပြောမယ်ဆိုရင်တော့ခေတ်နောက်ပြန်ဆွဲဘာသာရေးနဲ့ရင်ကျေးမှုရဟိုပေါ့နော် conservative ဖြစ်တဲ့ပုံကူပေါ့နော်ရှေ့ကိုမကြည့်ဘူးအနောက်ကိုပြန်ကြည့်တဲ့လူမျိုးပေါ့အဲ့တော့ဒါမဲ့ဗိုလ်ချုပ်အောင်ဆန်းကအသက်32နှစ်လောက်ပဲရှိပြီ30အဲ့ဒီချိန်တော့30လောက်ပဲရှိပြီမဲ့ဒီအစွန်းရောက်တန်ဃာတော်တွေနဲ့ဒီတော့ဥပချို့တို့လူကြီးတွေကတို့လာတွန်းပြီးတော့နိုင်ငံတော်လွတ်လပ်တဲ့အချိန်မှာဗုဒ္ဓဘာသာကိုနိုင်ငံဟိုပေါ့နိုင်ငံတော်ရဲ့တရားဝင်ဘာသာလို့ဖို့လာပြောတယ်ပြောတော့ဗိုလ်ချုပ်အောင်ဆန်းကသူ့ရဲ့ popularity ပေါ့နော်လူကြိုက်များတဲ့ဟိုပေါ့လူထုထောက်ခံမှုအရှိန်ဟုန်ကြီးတာကတမျိုးသူကိုယ်တိုင်ကလက်ဝဲဝါဒီဘာသာရေးနဲ့နိုင်ငံရေးကိုခွဲထားရမယ်ဟလာဘယ်သူပဲဘယ်ဘာသာပဲဖြစ်ဖြစ်တန်းတူအခွင့်အရေးချရမယ်ဟလာဘာသာအများစုကိုးကွယ်တဲ့ဘာသာပဲဖြစ်ဖြစ်လူနည်းစုကလိုက်တဲ့ဘာသာပဲဖြစ်ဖြစ်ဒီဘာသာရေးကဟလာတန်းတူအစင်တန်းပေးရမယ်ဆိုတဲ့အမြင်နဲ့ဒီတို့ဥပချို့တို့အစွန်းရောက်တန်ဃာတော်တွေတင်လာတဲ့ဗုဒ္ဓဘာသာနိုင်ငံတော်လုပ်မှုကိစ္စကိုဗိုလ်ချုပ်အောင်ဆန်းတခါလေဟိုပေါ့နော်ဘေးကိုပယ်ချလိုက်တယ်ဘိုလ်ချုပ်ရဲ့အချိန်ဟောကြီးမားတာကြောင့်မလို့ဒီအစွန်းရောက်တန်ဃာတော်တွေတို့နောက်တခါခေတ်နောက်ပြန်ဆွဲတဲ့နိုင်ငံရေးသမားတွေကဘေးကိုရောက်သွားတယ်နော်ရောက်သွားတော့အဲ့ဒါနဲ့ဒါပေမဲ့ဒီဦးနှုကအဲ့ဒီအချိန်မှာသူကဒီမဲဟိုပေါ့နော်နိုင်ငံရေးနဲ့ဘာသာရေးကိုသွားရောတဲ့သဘောမျိုးလုပ်ပြီးတော့အဲ့ဒီအချိန်မှာတခါခေါင်းပြန်ထောင်လာတဲ့ဘာသာရေးအစွန်းရောက်တွေကဦးနှုကိုတွန်းရတယ်နော်ဒီအဲ့ဒီတွန်းတဲ့ထဲမှာဘယ်သူတွေပါလဲဆိုရင်ကျွန်တော်တို့ပြင်ဟိုပေါ့6ချိန်လား9ချိန်မြောက်တန်ဃာယရနာတင်ညာဘဂါယိဟိုကဘာယိဖျားလမ်းမှာပေါ့နော်ကဘာယိဇေဒီကိုတည်တယ် world peace ပေါ့အဲ့ဒီဘာသာရေးကိုသုံးရခြင်းအကြောင်းရင်းကလည်းအဲ့ဒီအချိန်မှာဗမာပြည်မှာ communal war တော်တော်လေးကိုနက်နက်ရှိုင်းရှိုင်းပြန့်နေတဲ့အခြေအနေမျိုးကြတော့ဒီ communal war ကြီးတဲ့ကြီးလာတာမျိုးကိုရင်ဆိုင်မှုဆိုရင်ဗုဒ္ဓဘာသာကိုဘာသာရေးကိုသုံးပြီးမှပဲဟလာကွန်မြူနစ်ကိုဟိုပါတော့ဝါဒ
တိုက်ပွဲမှာနိုင်မယ်ဆိုပြီးတော့ community ကိုတမန်တည်းရဲ့ဓမ္မရဲ့အန္တရာယ်ကောင်းနေဆိုပြီးတော့လှုပ်ပြီးတော့ဝါဒဖြန့်မှုနဲ့အဲ့လိုတိုက်လိုက်တယ်။အဲ့ဒီမှာဥလူကဟလာတစ်ဖက်ကလည်း viewer အရ community ကိုဒီဝါဒတိုက်ပွဲမှာဗုဒ္ဓဘာသာကိုသုံးဖို့လိုလိုက်တယ်။သူကိုယ်တိုင်ကလည်းသူကိုယ်သူကလည်းဖျားစုပန်းဆိုတဲ့စိတ်မျိုးနဲ့ပေါ့နော်။ဒါတွေကကျွန်တော်ဟိုပုံကိုကြီးကပြောရင်တော့ဒါတွေကနိုင်ငံရေးသမားတွေမှာဒီလိုစိတ်တွေမရှိဘူးပေါ့နော်။နိုင်ငံရေးလုပ်တဲ့ဆိုတော့နိဗ္ဗာန်ရောက်ဖို့လို့တဲ့အလုံးမှာမဟုတ်ပဲတိုင်းပြည်မှာရှိတဲ့လူတွေသမင်းစားဖို့ကျမ်းမာရေးအဆင်ပြေဖို့အလို့အကိုင်းအဆင်ပြေဖို့ပညာရေးအဆင်တန်းရှိဖို့နိုင်ငံတော်အေဂျင့်တာမှုဒါတွေကိုလောက်ရတာနိဗ္ဗာန်သွားဖို့လောက်တာမှမဟုတ်တာဒါပေမဲ့ဥနုကဓာကြီးကိုဟိုပေါ့အမြင်မှားကြီးနဲ့ဗုဒ္ဓဘာသာကိုနိုင်ငံတော်ဘာသာလုပ်ပေးပါမယ်ဆိုပြီးတော့ဒီအစွန်းရောက်ဒီတန်ဃာတော်တွေပေါ့နော်ဒီအမ်စတ်မပြီးလို့ရှင်ပါခေါ်မလဲခုနှစ်တန်းဆိုတော့ဒီပေါ့နော်ခုနှစ်ချိန်မြောက်တန်ဃာရဟိုတန်ဃာယတနာတင်တဲ့အထဲမှာထိတ်တန်းပါတဲ့ပုံကိုယ်ဒီနော်ဒီမဟာတန်ဃာမဟာနာယကလို့ဆရာတော်ကြီးတွေရဲ့စကားကိုနားယောင်ပြီးတော့ဥနုကလှုပ်ပေးပါမယ်ဆိုဂရီပေးလိုက်တယ်ပေးလိုက်ပြီးတော့အဲ့ဒီမှာနိုင်ငံတော်ဘာသာကိုတင်မယ်ဆိုပြီးတော့ဟိုဗုဒ္ဓဘာသာကိုနိုင်ငံတော်ဘာသာလုပ်မယ်ဆိုပြီးတော့သူကဥပဒေပြဋ္ဌာန်းဖို့လုပ်လိုက်တယ်နော်အဲ့ဒီလိုလုပ်တဲ့အချိန်ကျတော့ဒီကချင်အများစုဆိုလို့ရှိရင်ဘာဖြစ်မလဲဟလာခရီးဟိုဘက်ပတစ်ခရီးအန်တွေအများကြီးဖြစ်မယ်နောက်တခြားတောင်ချင်းတွေလည်းဒီလိုပဲနောက်တစ်ခါကျွန်တော်တို့ထဲမှာဟလာဒီဥဒီတော့နိုင်ငံရေးမှာထိတ်ထိတ်ကျဲပေါ့နော်ဒီကဲတိုင်းပြည်အတွက်လုတ်ခဲ့တယ်တိုင်းပြည်ချူတောင်းနေအထဲမှာပါတယ်လို့ဖခင်တယောက်လို့ပြောလို့ရတယ်ဒီ MA ဥရာရှစ်အဲသူတို့ကဒါဘူဂျောင်းဆိုင်ရဲ့လက်ယုံနော်တငယ်ချင်းလည်းဖြစ်တယ်ဥရာရှစ်တို့ဘက်ကလည်းဟိုပြန်ပြောတာပေါ့နော်ကျွန်တော်တို့ဒီလိုတော့မလုတ်သင့်ပါဘူးဆိုတော့အဲ့တော့ဒီဗုဒ္ဓဘာသာမဟုတ်တဲ့တခြားဘာသာအဖွဲ့အစည်းတွေရဲ့စိုးရိမ်မှုတွေကိုလည်းအစဉ်ပြေအောင်เนาะနောက်တန်ဃာတော်တွေတွန်းနေတယ်ဟလာဗုဒ္ဓဘာသာကိုနိုင်ငံတော်ဖြစ်အောင်ဖြစ်ရေးဆိုတဲ့ဟာကိုလည်းအဲဟိုပေါ့เนาะလိုက်လျောပေးတဲ့အနေဆောင်ဆိုပြီးဥနုကရှင်လဲလျှောက်တာပြားလဲဆွဲစာဆိုဆွဲဆိုဆွဲဆွဲဖို့ရအောင်ပေါ့เนาะနှစ်ဖက်စလုံးကိုသူကဟိုပြေလေအောင်ဘယ်လိုလုပ်လိုက်လဲဆိုရင်ဗုဒ္ဓဘာသာကိုလေနိုင်ငံတော်လုံးတာဟိုပေါ့တာသနာဘာသာလုပ်မယ်တခြားဘာသာတွေကိုလေကာကွယ်ရမယ်တခြားဘာသာတွေကိုလေငွေကြေးထောက်ခံရမယ်တခြားဘာသာတွေကိုလေတာသနာပြုလုပ်ပေးရမယ်ဆိုပြီးဥနုကအဲ့လိုလုပ်လိုက်တယ်အဲ့ဒီလိုမျိုးလုပ်တဲ့အချိန်မှာအစွန်းရောက်ပေါ့ဟိုဒါတာမဘာသာမတိုင်ခင်ကဖုန်းကြီးတွေနော်အဲ့ဒီအစွန်းရောက်တန်ဃာတော်တွေကဥနုကိုမချေမချမ်းဖြစ်ပြီးတော့နော်တခြားဘာသာတွေကိုဥပဒေရကာကွယ်ရမလားဆိုပြီးတော့เนาะအဲ့ဒီမှာရန်ကုန်မှာရှိတဲ့ဗလီတွေဘာတွေဝင်ဖြက်စီးတာတို့เนาะဝင်စီးတာတို့မီးရှို့တာတို့လှုပ်လိုက်တယ်လှုပ်တော့အဲ့ဒီလိုမျိုးအနေထားရေเนาะဘာသာရေးကြောင့်ပေါ်လာတဲ့ဟိုဟာပေါ့လူအဖွဲ့အစည်းတွေမှာရှိတဲ့เนาะတိုင်းရင်းသားမပြေလည်မှုတွေနောက်တစ်ခါလူအဖွဲ့အစည်းအချင်းချင်းဟိုပေါ့ဘာသာရေးအပေါ်မှာအခြေခံပြီးတော့အမြင်မကြည်တာတွေစဖြစ်မယ်နောက်တစ်ဖက်ကကြာတော့လေဒီဟိုပေါ့ရှမ်းစော်ဘွားတွေဥဆောင်တဲ့ရခိုင်တို့မွန်တို့ချင်းတို့ဟိုကဂျန်တဲ့တိုင်းသားတွေအကုန်ပါတဲ့ဒီတိုင်းဒီနိုင်ငံတော်ကြီးဒီ Federal နိုင်ငံတော်ဖြစ်ရမယ်ဆိုတော့လှုပ်ရှားမှုကြီးကလည်းပေါ်လာတယ်အဲ့ဒီဟာနှစ်ခုပေါ်လာတဲ့ဟာကိုဥနေဝင်းနဲ့ဟိုလာဘိုးချုပ်ကြီးနေဝင်းပေါ်တဲ့ချိန်တော့ဒီဘိုးချုပ်ကြီးအောင်ဗိုလ်မှူးချုပ်အောင်ကြီးတို့ဗိုလ်မှူးချုပ်မောင်မောင်တို့ကအကုန်လုံးမျက်စိတောက်ထောက်ကြည့်နေပြီးတော့သူတို့ရှုံးနေတယ်နိုင်ငံရေးမြင်းပွဲကြီးကိုเนาะမကြေမချမ်းဖြစ်ပြီးတော့1962ခုမတ်လ2ရက်ဒီနေ့ပေါ့เนาะလွန်ခဲ့တဲ့56နှစ်ကအဲ့ဒီလိုမျိုးဝင်းကြီးချုပ်ဦးနုကပါလီမန်ဒီမိုကရေစီမြေပေါ်နိုင်ငံရေးနဲ့အားလုံးကိုပြေလည်အောင်လုပ်ဖို့ကြိုးစားတဲ့အချိန်မှာပြေလည်အောင်လုပ်တဲ့နိုင်ငံရေးစနစ်ကိုလုံးဝဖျက်ဆီးပြီးတော့เนาะနိုင်ငံတော်ကအဲ့ချိန်မှာပြတ်သွားမဲ့အနေအထားမရှိဘူးဒါဒီမိုကရေစီနည်းအရဆိုရင်တယောက်နဲ့တယောက်နဲ့ဟလာပြောကြမယ်ဆိုကြမယ်ညင်းကြမယ်ခုံကြမယ်ရန်ဖြစ်တာလည်းရှိမယ်ဒါပေမဲ့အားလုံးကဘသူမှလက်မပါဘူးเนาะဟိုကိုနဲ့ဆိုင်တဲ့နီးစပ်တဲ့လူအဖွဲ့အစည်းတွေကိုစီရင်မယ်မဲရအောင်လုပ်မယ်ပြီးရင်ပါလီမန်မှာလာပြီးညင်းမယ်ခုံမယ်အဲ့မှာတခါပါလီမန်မှာမဲခွဲမယ်မဲခွဲတဲ့အခါမှာနိုင်တဲ့ဘက်ကနေပြီးတော့အတိုင်းဒီကိုဒီလိုသွားရမယ်ဆိုပြီးတော့လုပ်တယ်နိုင်ငံတော်1962မှာเนาะနိုင်ငံတော်ဒီပြိုကွဲဖို့အလားလာ
လုံးဝမရှိဘူးအဲ့ဒါကိုဗိုလ်ချုပ်ကြီးနေဝင်တဲ့ဟလာအပေါင်းပါပေါ့နော်ဒေါ်လာရေးကောင်စီဆိုပြီးတော့ဖွဲ့လိုက်တယ်အဲ့လိုမျိုးဖွဲ့ပြီးတဲ့အခါမှာမနေ့အစောကြီးဟလာနေတော့အာဏာသိမ်းလိုက်တယ်ဒီနေ့ဟိုပေါ့နော် February လ10ရက်နေ့ကလှုပ်တယ်လို့ပဲနော်လှုပ်ပြီးတော့ဟလာဒီအစောကြီးလူတွေကိုအကုန်လိုက်ဖန်တဲ့နိုင်ငံရေးသမားတွေ90လောက်ရှိတယ်တရားသူကြီးချုပ်တွေပါတယ်နောက်တစ်ခါသတင်းစာတိုက်ပိုင်တဲ့သတင်းစာဆရာကြီးတွေပါတယ်နောက်နိုင်ငံရေးသမားထိတ်ချေနိုင်ငံဟိုပေါ့နိုင်ငံရေးသမားတွေလည်းပါတယ်အကုန်လုံးနောက်ဆုံးစစ်တပ်နဲ့ဟိုပေါ့ပလဲနံပါတ်1နဲ့ဦးကျော်ငြိမ်းတို့ဥပဆွေတို့ကစအကုန်ဖမ်းတယ်ဖမ်းပြီးတော့ဟလာသူတို့နိုင်ငံရေးကိုစစ်တပ်အာဏာသိမ်းအောင်ထောက်ခံမဲ့နိုင်ငံရေးသမားတဆုပ်ဆောင်တော့ဝီဒီယိုရချစ်မောင်းလို့ပါလို့ပေါ့နော်အဲ့ဒီလိုမျိုးလူတွေကိုအသာလို့မဖမ်းမဲထားပြီးတော့သူတို့ကိုဒီပေါ့နော်ဟိုသုံးမုတ်ဥနေဝင်ရတတ်တတ်ခွဲထုတ်ပြီးလိုက်တယ်သူတို့ဥနေဝင်သုံးမောက်ကိုမခံမဲ့လူတွေကိုထောင်ထဲမှာ6နှစ်9နှစ်ချထားလိုက်တယ်နောက်တချို့ကြတော့တတ်ပြစ်လိုက်တယ်ဥမာရှမ်းပြည်မှာရှိတဲ့ကျွန်တော်တို့တီဘောစော်ဘွားစကြဆိုင်တို့ဘာလို့ကြတော့ဆိုဒီဟော်ရဲကနေခေါ်ထုတ်သွားပြီးတော့လမ်းမေးမှာတတ်လိုက်တာအလောင်းတော်မှာဘယ်သူမှမတွေ့လေအောင်ဒါရှမ်းစော်ဘွားပညာရရှမ်းစော်ဘွားတီဘောစော်ဘွားเนาะစကြဆိုင်အဲ့ဒါ1962မတ်လ2ရက်နေ့မှာအာဏာသိမ်းတဲ့ထက်မှာဘယ်သူပါလဲဆိုရင်ဟလာကျွန်တော်နဲ့ဟိုတစ်ချိန်တုန်းကခင်မင်ခဲ့တဲ့ဒီဘုံမူကြီးချစ်မြန်ဆိုတာပါတယ်ဘုံမူကြီးချစ်မြန်တော်လိုက်ကောင်စီထဲမှာလဲသူကပါတယ်နောက်တစ်ခါဒီကျွန်တော်တို့ layer ဟို SM SAMB လို့ခေါ်တယ်ပေါ့နော် State Agricultural Board ပေါ့နော် State Agricultural Management Board ပေါ့နော်ဒီ layer နဲ့ပတ်သက်ပြီးတော့ကြီးမှုလုပ်တဲ့နိုင်ငံတော်ရဲ့အဖွဲ့အစည်းအဲ့ဒီမှာ तू ကဥက္ကဋ္ဌဖြစ်တယ်နောက်တစ်ခါ तू ကဒီဘုဟုဘုံမူကြီးဇေယျရဲ့လက်ထောက်တက်ရင်ငါဖြစ်တယ်နော်အဲ့တော့အဲ့ဒီပုံကိုကြီးကကျွန်တော်ဘာပြောရလဲဆိုတော့အဲ့ဒီပထမဆုံးတော်လိုင်းကောင်စီဖွဲ့လိုက်တာမနေ့၈နိုင်ခွဲမှာမြမအတန်းနေကြုံလို့ပေါ့နော်ချိန်ညာလိုက်တယ်၈နိုင်ကြုံတော့ပေါ့နော်၈နိုင်ခွဲဆို program မှာရက်သွား9နိုင်ရက်စ6နိုင်ရက်စဒီနေ့ချိန်တော့အဲ့တော့ဘုံမီးချင်းမြန်ကျွန်တော်ဘာပြောလဲဆိုတော့ तू ကဟိုတာမကြီးလန်ဒန်မှာတာမကြီးအနေနဲ့နေသွားတယ်နောက်တစ်ခါဟို Virginia နိုင်ဟိုမြို့မှာ sorry Virginia ပြည်နယ်ပေါ့နော်ဒီ Washington DC ဘေးမှာနေရင်လည်း तू ဆုံးသွားတယ် तू ကဘာပြောပါလဲဆိုတော့အော်ငါ့ကိုထဲတာကွာငါတော့မသိဘူးတဲ့အဲ့ဒါလေဟိုပေါ့နော် radio နားထောင်မှာသိရတယ်တဲ့ဘာလို့လဲဆိုတော့တခြားတယောက်ကပြောလိုက်တယ်ကိုချင်းမြန်ခင်ဗျာ radio နားထောင်သတင်းထူးမယ်ဆိုတော့ဖတ်အဲ့မှာအာနာသိန်းတာကိုလည်းမသိဘူးသူ့အာနာသိန်းတဲ့ဟဲမှာပါတယ်ဆိုပြီးတော့နာမည်ထည့်တာလည်းသူမသိဘူးအဲ radio မြန်မာအသံကြားမှာအဲ့အာနာသိန်းတဲ့ဖဲမှာ तू ကဗိုလ်မှူးကြီးတယောက်ပါဆိုသူသိတယ်နောက်ထပ်တယောက်လည်းဒီတိုင်းပဲအဲ့အဲ့ဒါကဘာလို့ NLD ကဆုံးသွားပြီဖြစ်တဲ့ဦးချီမောင်ဗိုလ်မှူးကြီးချီမောင်အဲ့ချိန်တော့ဗိုလ်မှူးကြီးချီမောင်က AOD တိုင်းမှာတိုင်းမှုနော်ဗိုလ်မှူးကြီးချီမောင်ကလည်းဟိုတမတမရှိတဲ့ဟာဒီစစ်အရာရှိဟိုပေါ့နော်စစ်ဗိုလ်မှူးကြီးတယောက်နော်ရန်ကုန်တိုက်သူကပညာတတ်တွေဟိုဗိုလ်မှူးကြီးချစ်မြန်လည်းဒီလိုပဲရန်ကုန်တိုက်သူမှာတက်ခဲ့တာသူတို့ကချိန်တော့ကဘိုးကျောင်းဆိုင်ရဲ့အနောက်မှာဟိုပေါ့နော်ဟိုဘယ်လိုပြောမလဲတန်မဏိအဖွဲ့ဆိုတာရှိတယ်အဲ့ဒီတန်မဏိအဖွဲ့ကကျောင်းသားတွေတဲကနိုင်ငံဟိုအင်္ဂလိပ်ဆန့်ကျင်တဲ့နိုင်ငံရေးကောင်းဆောင်တွေကိုအသက်ဟိုပေါ့နော်အသေးခံပြီးကာကွယ်ပေးမယ်ဆိုပြီးတော့ကျောင်းသားဘော်ဒီကတ်ပေါ့နော်ဒီကျောင်းသားဘော်ဒီကတ်ထဲမှာ तू ကပါတယ်ပါတော့အဲ့ဥချင်းမြန်ကျွန်တော်ပြောပြတာဒီလိုမျိုးအာဏာသိမ်းပါတယ်အဲ့ဒီအချိန်တုန်းကအာနိုင်ငံကတစားစီပြိုကွဲဖို့အလားအလာလုံးဝမရှိဘူးအဲ့ဒါကိုလန်ကျုပ်ပြီးတော့နိုင်ငံတော်ရဲ့ဟာလာနိုင်ငံတော်ကြီးကြောက်ထဲကြမှာမလို့ဟိုပါပေါ့နော်ကျွန်တော်တို့ဒီတက်မတော်ကထိမ့်သိမ့်လဲရပါတယ်ဆိုပြီးတော့လှုပ်လိုက်အဒါပထမတစ်ခါနော်အဲဒုတိယဒီ88မှာတိမ့်တဲ့ဟာကတော့ဒါကတော့တကယ်တမ်းပြောမယ်ဆိုအာဏာသိမ်းတာမဟုတ်ပါဘူးသူတို့ချင်းချင်းကလပန်ထိုးပြီးတော့ဟာဒီသမရလုတ်တဲ့ဥနေဝင်းရဲ့ရှေ့နေအကြံပေးဟိုပါပေါ့နော်ဒေါက်တာမောင်မောင်ဒေါက်တာမောင်မောင်ကထိတ်မထိတ်နိုင်တဲ့အနေထားမို့လို့ဟလာအရသားဖြစ်လို့သူကကျွန်တော်ဟိုပေါ့ဒီဂျန်ဝန်တက်ဆိုကျောင်းသားတက်မဲ့ကကြီးကိုလည်းပြန်ဆောက်ပေးပါမယ်ဒီမိုကရေစီလမ်းလိုက်ပါမယ်ပြောဒါပေမဲ့ပြည်သူတွေကဒါကိုလက်မခံလို့အဲ့ဒီအချိန်မှာဗိုလ်ချုပ်ဗိုလ်မှူးကြီးအဲ့ချိန်တော့ဗိုလ်မှူးချုပ်စာဖြစ်ခံစားပေါ့နော်ဗိုလ်မှူးကြီးခင်ဗိုလ်မှူးချုပ်ခင်ညွန့်နဲ့ဦးစောမောင်နဲ့အဲ့ဒီဗိုလ်ချုပ်ကြီးနေဝင်နဲ့ပေါင်းပြီးတော့ဒါဆိုရင်တော့တက်ကရပဲတိုက်ရိုက်အုပ်ချုပ်တော့ကိုမောင်မောင်ခင်ဗျားဖယ်ပေးလိုက်ဆိုပြီးတော့လို့တော့အဲ့ဒါကအာဏာသိမ်းတာမဟုတ်ပါဘူးတကယ်တမ်းအာဏာသိမ်းတာဒီ February 10ရက်နေ့2020မှာနော်အဲ့ဒီမှာ2020မှာဒီဂျပုမင်းအွန်လိုင်းသိမ်းတဲ့ကိစ္စအလေဟလာဒီ1960နဲ့မှာအာဏာသိမ်းတဲ့အထဲမှာ
တမတော်အရာရှိတွေတမတော်ခေါင်းဆောင်တွေထဲမှာလည်းတော်တော်ထူးထူးချွန်းချွန်းရှိတဲ့ထက်ထက်မြတ်မြတ်ရှိတဲ့ပညာတတ်တွေအသိဉာဏ်ဟိုပေါ့နော်အမျော်မြင်ရှိတဲ့လူတွေလည်းအများကြီးပါခဲ့တယ်နော်ဒါကတော့ဥနေဝင်ကိုမလွန်ဆန်နိုင်လို့တို့လည်းအကုန်လုံးပါပါတယ်အခုကျတော့ဘယ်လိုဖြစ်လဲဆိုတော့ဒီမင်းအောင်လိုက်ဂျဘူကသူကိုယ်တိုင်လည်းပညာကောင်းတတ်တဲ့ကောင်မဟုတ်ဘူးနော်ဟိုအဲ့တော့ဟို my you ဟိုလက်နဲ့ကင်ပြီး my you ရဲတဲ့အဆင့်ကလွယ်တယ်ဒီကောင်မှာကမ္ဘာမှာဟာဘလို့မှရှင်နိုင်ဒီအာဆီယံမှာတောင်မှဒီကောင်ရှင်နိုင်တဲ့ဒီဂျဘူကအဲ့ဒီအဆင့်မရှိဘူးချောဗမာပြည်ထဲမှာလည်းသူ့ရဲ့အစာပေါင်းများစွာတော်တဲ့ဟာဒီလူငယ်ဗိုလ်ချုပ်တွေအများကြီးရှိပါတယ်ဟာဒါသူ့ကိုတကယ်တမ်းပြောမယ်ဆိုရင်သူ့ကိုဇီးကုပ်ပြီးတော့ဟာဒီအာနာရှင်မောင်တန်းရွှေကသူ့ကိုတင်သွားတာဖြစ်တယ်ဒီဗိုလ်ချုပ်မူကြီးတန်းရွှေကသူ့ကိုမင်းလှုပ်ဆိုပြတာလှုပ်ခိုင်းလိုက်တော့အဲ့ဒါကြောင့်ကာကျုပ်ဖြစ်တာပေါ့နော်အဲ့တော့ထားမှာတော့အဲ့ဒီမင်းအောင်လိုင်းအာနာသိမ့်လိုက်တဲ့ဟိုခါမှာပေးတဲ့နော်အကြောင်းပြချက်တည်းရာလေလုံးဝမှန်မှန်ကန်မှုအားလုံးလည်းသိပြီးသားပဲမဲက10တန်းလောက်တောင်ကွာတယ်ဆိုတာမဖြစ်နိုင်ဘူးနော်ဘယ်မဲပေးတာမှာလူအောင်မှာတန်း30ကျော်လောက်ပဲမဲပေး33တန်းကပဲမဲပြီးပေးတယ်53တန်းရှိတဲ့ထဲမှာ33တန်းကမဲပေးပြန်လို့ရှိတယ်ရခိုင်တို့ဘာတို့ပဲမှာဟိုမဲယုံနေပေးလိုက်တော့မပေါဘူးပေါ့နော်အဲ့တော့အဲ့လိုမျိုး62ကလိုမျိုးလေတံမျိုးပေါ့နော်ဒီမိုကရေစီစနစ်ကြီးဖျက်သွားမှာစိုးလို့ဆိုပြီးတော့မင်းအောင်လိုင်ကအာဏာရှင်ဝင်လုံးလိုက်တယ်အဲ့လူတွေကိုစော်ကားတာပြောတာပေါ့နော်အဲ့ဒါကတော့ဒါပြည်တွင်းထဲမှာအခုနေနေကြတဲ့လူတွေဆိုတော့ကိုယ်တိုင်သိတော့ကျွန်တော်တရားကိုထပ်လေးမရှိတော့ဘူးနော်အဲ့တော့ဒုတိယအကြောင်းအရာဖြစ်တဲ့ဟာကိုကျွန်တော်တို့ပဲပြောမယ်1986မှာကျွန်တော်ရဲ့ဒီမိခင်ကြီးနော်ဒီရဟိုမန်လေးတက်ကူမှာဒီကပ္တိန်ဥကျော်အုံးကျော်မြင့်ဦးအုံးကျော်မြင့်ပေါ့နော်ကျွန်တော်တို့ကတော့ကပ္တိန်မခေါ်ဘိုးကြီးဦးအုံးကျော်မြင့်ဦးအုံးကျော်မြင့်ပေါ့ဦးအုံးကျော်မြင့်ကကျွန်တော်တို့အင်းဝါတတဦးတို့ဘက်ကကံဖျားဆိုတဲ့ရွာကြီးရှိတယ်အဲ့ဒီကံဖျားဆိုတဲ့ရွာသားဖြစ်တယ်မန်လေးတက်ကူမှာကျောင်းလာတက်တယ်ဟာကျွန်တော်တို့စာဟိုပေါ့ကဗျာဆရာကြီးတွေဖြစ်တဲ့ဟိုဟိုပေါ့နော်ဘယ်သူတွေရှိမလဲဆရာတင်မိုးတို့နောက်တစ်ခါဥသာနိုးတို့နော်နောက်တစ်ခါမီမီဝင်းဖေရဲ့အဖေဖြစ်တဲ့ဘန္တရာကျောင်းဦးကြီးဒါရိုက်တာဦးဝင်းဖေတို့သူတို့ကတော့လူပိုနည်းနည်းကြီးတာပေါ့နော်ကျွန်တော်တို့အမေတို့နောက်တစ်ခါဒီဦးအောင်ကျော်မြင့်တို့ကတော့နည်းနည်းပုံနေတာပေါ့အဲ့ဒီအချိန်တုန်းကမန်လေးတက်ကူမှာလည်းစာပေဟိုပေါ့အထက်ပမာပြည်ရဲ့စာပေပေါ့နော်လှုပ်ရှားမှုအဖွဲ့ကြီးဟိုလှုပ်ရှားမှုကြီးရှိတယ်ရှိရဆိုဒီရန်ကုန်ဘက်ကရေးတဲ့ပမာအရေးသွားအရေးအသားနဲ့မန္တလေးကရေးတဲ့အရေးအသားနဲ့ကွာတယ်ကျွန်တော်တို့မန္တလေးဘက်ကရေးတာကအပြောစကားလို့ခေါ်တယ်ကိုယ်စကားပြောနေသလိုစာရေးကြတယ်လူမှုတော်မှာတို့ရေးတဲ့ပုံစံမျိုးပေါ့နော်အဲ့တော့ဒီရန်ကုန်ဘက်ကတော့ဘယ်လိုလဲဆိုရင်ဆရာမင်းသူဝင်တို့ဆရာဟိုဇော်ကြီးတို့ရေးတဲ့ပုံစံမျိုးဒီလိုရေးကြတယ်အဲ့လိုမျိုးပေါ့နော်ဒီစာပေလှူရှားမှုကြီးကအသွင်နှစ်မျိုးနဲ့ရှိတယ်မန္တလေးဘက်ကအပြောစကားပြေရေးတယ်ရန်ကုန်ဘက်ကတော့တကယ်ဟိုပေါ့ formal ပေါ့နော်ဒီလိုမျိုးအဲ့ဒီဟာနဲ့အဲ့ဒီအချိန်တုန်းကလည်းကျောင်းတက္ကသိုလ်ကျောင်းသားတမဲကဆိုတာလည်းရှိတယ်ဒါကျွန်တော်ဘလောက်ကိုပြောလဲဆိုတော့1958 59 60 61အဲ့ဒီအချိန်နောက်ကပါနော်ဒီအဲ့တော့အဲ့ဒီမှာမန်လေးတက်ကူမှာဦးအောင်ကျော်မြင့်ကလည်းကျောင်းသားပေါ့အောင်ကျော်မြင့်ဆိုပြီးတော့သူကစာရေးတယ်ကြပြလဲရေးတယ်အောင်ကျော်မြင့်သူ့ရဲ့နာမည်ဟိုပေါ့နော်ဒီကလောင်နာမည်ကအောင်ကျော်မြင့်ကံဖျားဆိုပြီးတော့သူ့ရွာကြီးလေးကိုအနောက်ကနေကွင်းစာကွင်းကြီးလေးနဲ့ရေးတယ်ကျွန်တော်အမေရဲ့ဟာဦးအောင်ကျော်မြင့်ရဲ့နောက်ထပ်သူတို့တကယ်ချင်းနောက်ထပ်3ယောက်ရှိတယ်ဒီပေါ့နော်သူတို့ဘာလုပ်လဲဆိုတော့စာပေအသင်းထောင်တာပေါ့စာပေအဲ့ဒီစာပေထဲမှာပါတဲ့လူတွေအကုန်လုံးကဒီဟိုပေါ့ကလောင်နာမည်ထဲမှာမောဆိုတဲ့စာလုံးလေးကိုတက်ပြီးတော့ရေးတယ်မောအဲ့ပေါ့နော်အမေပြောပြလို့ကျွန်တော်မှတ်မိတာပေါ့နော်အဲ့တော့ကျွန်တော်အမေရဲ့ကလောင်နာမည်ကမြတ်မောတဲ့နော်အဲ့ဦးအောင်ကျော်မြင့်ကတော့သူ့နာမည်ကိုအောင်ကျော်မြင့်ကံဖျားလို့ပဲဆက်ကြီးတယ်သူကမောမတက်ဘူးအဲ့မှာသူတို့ပါလို့ဆိုမောစာပေအသင်းဆိုပြီးတော့ကျောင်းသား6ယောက်ကနော်ဒီမြန်မာစာပေထူးချွန်ပြီးတော့မြန်မာစာပေကိုဟိုပေါ့နော်ဟိုကဗျာဆရာစာဟိုဝါစာစာရေးဆရာဖြစ်အောင်ကြိုးစားနေတဲ့အထက်မှာပါခဲ့တဲ့6ယောက်ကမောစာပေဆိုတာလေးကိုထောင်လိုက်တယ်ထောင်ပြီးတော့62မှာကျွန်တော်အမေကဘွဲ့ရတယ်ဆရာမလုပ်တယ်ဦးအောင်ကျော်မြင့်တို့ကအဲ့မှာ61 62မှာဗိုလ်သင်တန်းကျောင်းမှာလူတွေအရန်လိုတဲ့အခါကျတော့ဒီမှော်မှော်ပြီးမှာပေါ့နော်6လသင်တန်းကိ
နှစ်နှစ်မှာသူကကျွန်တော်ထင်တယ်တစ်နှစ်ထဲမှာဘုဇင်နန်းဒီမော်ဘီဘုဇင်နန်းကျောင်းမှာနှစ်ခါခေါ်လိုက်တယ်ပထမခေါ်လိုက်တဲ့အတုပ်ထဲမှာကျွန်တော်ထင်တယ်ဘယ်လောက်လဲဒီဒီဒီမော်ဘီဘုဇင်နန်းကျောင်းမှာအပတ်စဉ်26ထင်တယ်28လား29အဲ့ဒီမှာပါဝါတာကရန်ကုန်တက္ကသိုလ်မှာနော်ဆာမွဲဒီဂရီနဲ့ကျနေတဲ့တញ្ញင်သားဖြစ်တဲ့ဗိုလ်ချုပ်ခင်ကျော်ကအဲ့ဒီချိန်မှာဇမွဲကဂဒီဂဒီနဲ့ကြာတော့လိုက်သွားတယ်အဲ့ဒီချိန်တော့ကဘူတင်နှန်းကျောင်းဆိုတာဆယ်တန်း B နဲ့အောင်လို့ရှိရင်လည်း DSA တက်လို့ရတယ်เนาะတက်ကတော့မှဒုတိယနှစ်လောက်နဲ့တတိယနှစ်လောက်နဲ့เนาะဘွဲမရဘူးဆိုရင်လည်းဘူတင်နှန်းကျောင်းမှာအထူးအစီအစဉ်တွေနဲ့တက်မတော်မှာအရာရှိတွေလိုလို့ဆိုခေါ်ပြီးတော့ဘွဲမရဘဲနဲ့သွားတယ်လို့ရှိရအဲ့ဒီမှာပါတာရန်ကုန်ကကြာတော့ဘူခင်ကျောင်းပါတယ်မန္တလေးကကြာတော့တော့ဒီ62နောက်ပိုင်းလောက်မှာဒီဟိုပေါ့နော်ဒီမန်လေးကနေပြီးတော့ဥုံကျော်မြင့်ရလေဘူတင်တန်းအဲ့ဒီမှော်ပြီးကြောင်းကိုသွားတက်တယ်ကျွန်တော်ထင်တယ်အပတ်စဉ်29လား30လားမှာတက်လိုက်တယ်တက်ပြီးတော့ဥုံကျော်မြင့်တို့ကနိုင်ငံရေးအသိစိတ်ရှိတယ်ဟုတ်လားဒီ July ဟိုပေါ့7 July ပေါ့နော် July လ9ရက်နေ့1962မှာရန်ကုန်တက္ကသိုလ်နော်တမိုင်းဝင်ဒီဟိုကျောင်းသားတက်မဲ့ကယူဥနေဝင်ကသူ့အမိန်နဲ့ဘုံခွဲလိုက်တယ်။ဘုံခွဲတော့အထဲမှာလည်းလူတွေရှိတယ်အထဲမှာလည်းဆုံးသွားတယ်။နောက်ပြီးခါကျတော့လမ်းမှာဆန္ဒပြနေတဲ့အဲ့ဒီကျောင်းသားတွေကိုလည်းဟိုပေါ့တက်ကတူကျွန်တော်တို့အတီးပိရိလမ်းထဲအထိနော်စစ်သားတွေဝင်လာပြီးတော့ဟိုတနတ်နဲ့ပြစ်တာ။နော်ကျွန်တော်အဲ့တော့တနတ်နဲ့ပြစ်တာအမအဲ့တုန်းကပေါ့နော်300လောက်သေတယ်။သေပြီးတဲ့ခါကျတော့ဒီမိသားကားတွေပေါ့နော်သွေးတွေကဒီဟိုဒီပေါ့လမ်းမှာသွေးအိမ်ကြံခဲ့တာပေါ့အဲ့ဒါတွေကိုမိသားကားတွေကနဲ့လာပြီးတော့ကျွန်တော်တို့ရေနဲ့ပေါ့เนาะဟိုသွေးကြံခဲ့တာတွေကိုဒီလိုက်ဆေးတာပေါ့ကတ္တရာလန်းကိုသွေးတွေစွန့်ကြံခဲ့တာကိုဆေးတယ်ဆိုတော့အဲ့ဓာတွေကိုเนาะဒီ1960နဲ့အာနာသိန်းတဲ့အခါမှာအခုဒီနေ့ဖြစ်နေတဲ့ CDM လိုမျိုးຫນွေဥဒေါ်လာကြီးလိုမျိုးဟိုတနိုင်ငံလုံးကဟိုပေါ့เนาะထကြွတာမျိုးမရှိခဲ့ဘူးမရှိဘူးဆိုတာဦးနေဝင်က1962မှာသူကသိမ်းလိုက်တဲ့အခါမှာဒီဗမာပြည်ရဲ့စီးပွားရေးကိုအဓိကပေါ့နော်လက်ဝဲကြီးအုပ်ထားတာကဗမာပြည်မှာရှိတဲ့တရုတ်တွေနဲ့အိန္ဒိယသားတွေဆိုပြီးတော့ဟုတ်လားဒါလူတိုင်းကလက်ခံထားတယ်အဲ့ဒီအခါကျတော့ဦးနေဝင်ကြီးတက်လာတဲ့အခါကျတော့ဒီ1962မှာဒီပေါ့ဒီပေါ့နော်62အာဏာသိမ်းပွဲကြီးမှာလူမှုတွေကတော်တော်အစိတ်ပိုင်းတော်တော်များများကလက်ခံလိုက်တယ်ဘာလို့လဲဆိုတော့ဟိုတိုင်းရင်းသားတွေလည်းပါတယ်။ညကရင်နေရှာနေအကုန်ပါတယ်ဟုတ်လား။အထူးသဖြင့်လက်ဝဲစိတ်ရှိတဲ့လူတွေတော်တော်များများဦးနေဝင်ရဲ့အဲအာနာသိမ်းမှုကိုအဲ့ဒီချိန်ကတော်တော်လေးလက်ခံလိုက်တယ်။နော်ဟိုဒါကွန်မြူနတီတွေကတော့လက်မခံဘူး။နော်သူတို့ဟိုကွန်မြူနတီကတော့ဦးနေဟိုကသူကလည်းအာနာသိမ်းမှုကြံနေတဲ့အဖွဲ့အစည်းဆိုတော့မွေချင်းချိန်မြင်တော့နေဝင်ဘာလှမ်းလှမ်းပြီဆိုတာကိုကွန်မြူနတီကလည်းသိလို့ကွန်မြူနတီကဒါကိုလက်မခံဘူး။ဒါပေမဲ့ဒီလိုဆိုရှယ်လေးအယောင်တမ်းပြီးတော့လူမျိုးရေးဆန္ဒပြင်းတဲ့လူတွေကဥနေဝင်ရဲ့1962ဒီအာဏာသိမ်းမှုကိုဟိုထောက်ခံဖို့ထောက်ခံခဲ့တဲ့ဟိုအနေအထားတော်တော်လေးရှိတယ်။နောက်ရှိတော့အခုလိုမျိုး CDM ဖြစ်မလာဘူး။ဒါပေမဲ့အဲ့မှာဖြစ်မလာတဲ့ကြောင့်ចောင်းသားတွေကတရက်ထဲနဲ့တနေရာထဲနဲ့ရန်ကုန်တက္ကသိုလ်ဝင်ထဲမှာလည်း300လောက်ပေးတယ်။300စဉ်းစားကြည့်နော်။အခုဖြစ်တဲ့ခုမှာဒီမှာ300မရှိသေးဘူး။အဲဟိုပေါ့နော်အသေးတာဒါပေမဲ့လူတွေကဟိုဖမ်းတာတော့ထောင်ထဲချပြီပေါ့နော်အဲ့တော့အဲ့ဒီဟာကိုကျွန်တော်သိတဲ့လောက်ကတော့ဦးအောင်ကျော်မြင့်ကစိတ်ထဲမှာပေါ့နော်မကြေမနက်ဖြစ်ပြီးတော့တက်သေးကိုဝင်မယ်တက်သေးကနေပြန်ချမယ်ဆိုပြီးတော့ဦးအောင်ကျော်မြင့်ကဒီပိုတင်နှန်းချောင်းကိုလိုက်သွားတယ်နော်ဒါကပြီးတဲ့အဲ့ဒီကနေလိုက်သွားရင်လိုက်သွားရင်ねသူတကယ်ဟိုပေါ့နော်ဒီဟိုချီလီယန်တိုင်ရင်နေတို့နောက်တကယ်အထူးတက်ဒီမှာဦးအောင်ကျော်မင်းကဟလာဟိုတက်လာပြီးတော့နောက်ဆုံးဘလောက်ထိဖြစ်သွားလဲဆိုရင်ဗိုလ်ချုပ်ကြီးကျော်ထင်ဒုတိယကာကွယ်ရေးဦးစီးချုပ်နော်ဗိုလ်ချုပ်ကြီးကျော်ထင်ရဲ့ကိုရေးအရာရှိသွားပြီးတော့ဟိုဖြစ်တယ်အဲ့ဒီဖြစ်တဲ့အခါမှာဘာနဲ့သွားပြီးတော့တိုက်ဆိုင်လိုက်တယ်လဲဆိုရင်ဥတ္တရေခင်ဒီဇင်ဘာလ1985မှာဥတ္တအရေးခင်ဖြစ်တယ်ဟဲ့လားဒီဥတ္တရဲ့ကုလသမဂ္ဂထွေထွေသွင်းမှုချုပ်ဥတ္တနယူးယောက်မြို့မှာဆုံးပြီးတော့ဗမာပြည်ကိုသူ့ရဲ့ဆန္ဒအရသူ့ခန္ဓာဟောပေါ့နော်ဒီကြံခဲ့တဲ့သူ့ခန္ဓာကိုဗမာပြည်ကိုဟိုလင်မြန်နဲ့ခေါ်လာပို့လိုက်တယ်ပေါ့
ပို့ပြီးတော့ဒီရန်ကုန်မင်္ဂလာတုံလေစိတ်ကနေပြီးတော့ကျွန်တော်ထင်တယ်ဗာလဲဒီဒီဒီအမြင်ပြိုင်ကွင်းမှာသွားထားတယ်เนาะအဲ့ဒီအမြင်ပြိုင်ကွင်းမှာသွားထားရနေပြီးတော့ဒီចောင်းသားတွေကဟလာဦးနေဝင်းကြီးကဒီဟာကိုပေါ့เนาะဂုံပြူရမယ်ဂုံယူရမယ်အနေထားရှိတာကိုတော့လစ်လျူရှုထားတယ်ဆိုပြီးတော့ចောင်းသားတွေနဲ့တချို့ကမကြည်မနှက်ဖြစ်ပြီးတော့အမှန်ပြောရမယ်ဆိုရင်တော့ဒီမကြည်မနှက်ဖြစ်မှုအခွင့်ဟိုနိုင်ငံရေးရဗျူဟာရအခွင့်ရေးယူပြီးတော့ဒီចောင်းသားလှုပ်ရှားမှုဟိုနိုင်ငံရေးဇရှိတဲ့ចောင်းသားကြီးတွေอ่ะပေါ့เนาะကိုထွန်းအောင်ကျော်တို့ဘာလို့ပါပါတယ်เนาะ ABS တွေမှာလှုပ်သွားတဲ့လူတွေကျွန်တော်တကယ်နေသူတို့ဟလာဒီဟိုပထမဦးဆုံးဥက္ကဋ္ဌဖြစ်တာဒီចောင်းသားတက်မတော်မှာပထမဦးဆုံးဥက္ကဋ္ဌဖြစ်တာကိုထွန်းအောင်ကျော်ပေါ့အဲ့ကိုထွန်းအောင်ကျော်အဲ့ဒီချိန်တော့ဂျီအိုလော်ဂျီကရန်ကုန်တက်ကသူကစရုပ်ထနှစ်ចောင်းသားလောက်ဖြစ်မှာတင်နော်တခြားသူအဲ့ဒီနားမှာအဲ့အဲ့ဒီထဲမှာပါခဲ့တဲ့ကျောင်းသားကောင်းဆောင်တချို့လေကျွန်တော်တည်တာလည်းရှိပါတယ်ဒါကြောင့်မလို့သူတို့ပြောတဲ့ကျွန်တော်ပြောပြမှုကအပေါ်မှာအခြေခံပြီးတော့ကျွန်တော်ဒါပြန်ပြီးတော့ share လုပ်ပေးတာပါအဲ့ဒီဥတ္တန်ရဲ့အလောင်းကြီးကိုကြိုက်ကျွန်တော်ထင်တယ်ကြိုက်ဆန်ကွင်းရနေပြီးတော့နော်သူတို့ကဒီ slime ကိုတင်မောင်ဦးသူတတ်ခံလိုက်ရတယ်နော်အဲကိုတင်မောင်ဦးရဲ့ကိုထွန်းအောင်ကျော်တို့တော့တန်ဃာတို့တချို့ကနော်ဒီကြိုက်ကဆန်ကွင်းရနေပြီးတော့ဘယ်ကိုယူလာလဲဆိုရင်ကျွန်တော်တို့ Monday Tech တို့ကိုယူလာပြီးတော့ Monday Tech တို့မှာဟိုပေါ့ကျွန်တော် Convocation Hall ကြီးထဲမှာကျွန်တော်တင်တယ်သွားထားတယ်တင်တယ်เนาะအဲ့မှာသွားထားတော့အဲ့ဒီကနေအဲ့ဒါကိုအခြေခံပြီးတော့ဥတ္တအရေးခင်းဆိုပြီးတော့စဖြစ်တယ်အဲ့ဒီအချိန်တော့ကျွန်တော်ဘယ်လောက်ပဲရှိဦးမလဲ73နှစ်ပဲရှိသေးတယ်1985เนาะ72နှစ်ပဲရှိသေးတယ်85ဆိုတော့အဲ့တော့ကျွန်တော်မှတ်မိတယ်6တန်းပေါ့ဘောမှာအဲ့မှာဥတ္တအရေးခင်းဖြစ်တော့ Monday မှာလဲဆန္ဒပြကြတယ်ကျွန်တော်ចောင်းသားလေးဆိုကျွန်တော်လဲဈေးကြိုးပေါ့သွားကြည့်တာပေါ့เนาะမြင်ရတယ်ចောင်းသားလေးဆိုတို့လှည့်တန်းဟိုပါပေါ့နော်စီတန်းဆန္ဒပြတော့အဲ့မှာចောင်းသားတွေကိုလည်းဟိုဖမ်းလိုက်ရဲရဲဆက်ဆက်1985မှာလုတ်တယ်ထောင်ချရင်ခုနှစ်နဲ့အနည်းဆုံးပေါ့နော်အဲ့ချိန်တော့အဲ့တော့နောက်တစ်ခါဒီဆင်မလိုက်တင်မောကျော်မှာလည်းအလုတ်သမားတွေကစားဝတ်နေအဆင်မပြေလို့ဆန္ဒပြတာတွေပါလीဖြစ်တယ်ဖြစ်တော့အဲ့အဲ့ချိန်မှာကာကွယ်ဦးစည်းချုပ်လုတ်တာကဗိုလ်ချုပ်ကြီးတင်ဦးနော်ဘ ෝජ ိုကြီးတင်အခု NLD ဥတင်ဦးအသက်60လောက်ရှိပြီဥတင်ဦးကကာကွယ်ရေးဦးစီးချုပ်အဲ့တော့ဥနေဝင်းကအဲ့ဒီအချိန်မှာဟိုဥက္ကဋ္ဌကြီးဥနေဝင်းဖြစ်သွားပြီပေါ့နော်ဟိုဒီဘ ෝජ ိုဘောကနေပြီးတော့လူဝဲလဲလိုက်ပြီလဲပြီးဆိုတော့ तू ကတင်ဦးမင်ဒါရှင်းလိုက်ဆိုပြီးတော့ခိုင်းလိုက်တယ်အဲ့တော့ဟိုကဒီဘ ෝජ ိုကြီးတင်ဦးကလည်းသူ့ရဲ့ထိတ်တီးခေါင်းဆောင်ဥနေဝင်းကခိုင်းတော့ဘလို့မှညင်းလို့မရတော့ဒီ simulate demo ဂျင်းမှာဆန္ဒပြနေတဲ့ဒီအလုပ်သမားတွေကိုတက်ကိုတုံးပြီးတော့သတ်တာတွေပါလေဥနေဥတင်ဥကြီးကလှုပ်တယ်နော်လှုပ်ဟိုခိုင်းတော့လှုပ်တာပေါ့နော်သူမလို့သူလည်းထောင်ချမယ်အလုပ်ပြုတ်မယ်ဆိုတော့သူကတက်ကိုလှုပ်ပြီးသတ်ခိုင်းလိုက်တယ်ကျွန်တော်မန်လေးအဲ့လိုပဲဆက်ကောင်းမန်လေးမှာလည်းဒီလိုပဲမြင့်ငယ်တို့ပါတို့မှာဆက်ကောင်းဆက်ဥမှာလည်းဆန္ဒတွေပြကြတယ်အဲ့တော့ပြထားတော့အလုပ်သမားတွေကိုလည်းတနက်နဲ့ပြတ်တတ်တယ်ကျောင်းသားဟိုဥတ္တရေးခန့်မှာလဲចောင်းသားကိုတတ်တယ်အဲ့ဒီအပေါ်မှာအမူတည်ပြီးတော့လူငယ်ပိုင်းอ่ะပေါ့နော်ဒီလူငယ်အရာရှိတွေပေါ့နော် DSA ရှင်တွေပါတယ်ဟလာဘလောက်ရှင်လဲဒီသူရရွှေမန်းတဲ့ဒီ contemporary တွေတဲ့อ่ะပေါ့နော်ဒီဟိုလူကြီးနားမှာဒီဗိုလ်ချုပ်ကြီးတွေနားမှာနေတဲ့ကိုရေးအရာရှိနော်၄၅6ရောက်လောက်ကဥနေဝင်းကြီးလောက်တာအာနာရှင်ဆန်တယ်ကျောင်းသားတွေကိုတတ်တယ်အလုပ်သမားတွေကိုတတ်တယ်ကျွန်တော်သိတော့ဆိုရင်ဒီ NLD ဥနေဥတင်ဘူးကအဲ့ဒီအချိန်မှာကာကွယ်ရေးဦးစီးချုပ်ဝင်ကြီးလည်းဖြစ်တယ်ပေါ့နော်အဲ့ဒီအချိန်မှာ तू ကသူ့အခန်းထဲမှာ तू ကမျက်ရည်တွေကြီးကျတယ်အဲ့တော့ဟိုပါပေါ့အဲ့ဒါကိုမြင်တော့သူ့အနားမှာရှိတဲ့ PA လို့ခေါ်မှာပေါ့ PSO လို့ခေါ်မှာပေါ့နော် Personal Staff Officer ဆိုတော့ကိုရည်အရာရှိကိုရန်တော်တွေပေါ့နော်အဲ့ဒီကိုရန်တော်တွေကသူတို့လူကြီးတွေအနီးကပ်နေတဲ့ဗိုလ်ချုပ်ကြီးတင်ဦးလို့လူမျိုးမျက်ရည်ကျမျက်ရည်တောင်ကျတယ်ပေါ့နော်ဒါသူဥနေဝင်ခိုင်းတဲ့အတိုင်းလူသွားတက်ကိုလွှတ်ပြီးသတ်ခိုင်းတယ်ပြီးတော့အခန်းတကာပိတ်ပြီးတော့ငိုတဲ့အနေအထားမျိုးတွေပေါ့အဲ့ဒီမှာဒီလူငယ်ပိုင်းကဗိုလ်မှူးတို့ဗိုလ်ကြီးတို့ဒီကိုရေးအရာရှိကိုရန်တော်တွေကအချင်းချင်းတိုင်ပင်ပြီးတော့လှုပ်တာအဲ့ဒီလှုပ်တဲ့အထက်မှာအဓိကဗိုလ်ပေါ့နော်ဒီလူအဲ့ဒီဒီဦးနေဝင်းလက်ထက်ကအာနာသိမ်းမှဖြစ်မယ်ဆိုပြီးတော့လောက်တာကဒီကပတိန်ဦးကျော်ဦးအောင်ကျော်မြင့်နော်အုံးကပတိန်အုံးကျော်မြင့်ပေါ့အဲ့ဒီဦးဒီကျွန်တော်ခဏပထမပြောရတဲ့အမေတငယ်ချင်းအုံးကျော်မြင့်ကနေပြီးတော့ဟိုပါပေါ့ခေါင်းဆောင်တာဖြစ်တယ်ရ
အရောက်ချင်းကိုလိုက်ပြီးတော့စီယုံတယ်နော်သူတို့ကအာနာတိန်နဲ့ဆိုတော့ဒန်တိန်လို့မြင်အောင်လေဟလာထောင်ချရင်ဒီကကျွန်တော်ထောင်ချမယ်ပြီးဒါမှမဟုတ်ဟိုကပေါ့နော်လက်ရှိအာနာရှိတဲ့လူတွေကိုဖတ်မယ်ထောင်ချမယ်အခုလို့ပေါ့နော်မင်းအွန်လိုင်းလို့လုပ်သလိုပေါ့ပြီးလို့ရှိရင်ဒါပေမဲ့တက်ဖဲမှာဆိုတဲ့ခါကျတော့သူကဒီလိုလေကူကူနဲ့ဖမ်းသွားလို့မရဘူးဟလာသူတို့နားမှာကိုရံတော်တွေရှိတယ်ဥနေဝင်းမှာလည်းကိုရံတော်ရှိမယ်တခြားဗိုလ်ချုပ်တွေမှာလည်းကိုရံတော်ရှိအောင်အဲ့တော့သူတို့ဥအောင်ကျော်မြင့်တို့စီမံတာကနော်ဘိုးချုပ်ကြီးနေဝင်အဲ့ချိန်တော့ဥက္ကဋ္ဌကြီးဥနေဝင်အပါဝင်နော်ထိတ်တန်းမှာရှိတဲ့နော်ဒီပါတီခေါင်းဆောင်9ယောက်ကိုအစည်းအဝေးလုပ်တဲ့အချိန်မှာအနီးကပ်တနက်နဲ့ပြစ်တတ်ဖို့လုပ်တာနော်အဲ့ဒီအချိန်တော့ကိုရံတော်တွေမှာနော်ဟိုကာကွယ်ရေးဦးစီးချုပ်ဘိုးချုပ်ကြီးတင်ဦးရဲ့ကိုရံတော်ပဲဖြစ်ဖြစ်ဘိုးချုပ်ကြီးတင်ဦးမှာ3ယောက်လောက်ရှိတဲ့သူ့အနားမှာနေတဲ့လူတွေနော်အဲ့ဒီဒီအဲ့တော့နောက်ဒါမှမဟုတ်လို့ရှင်တခြားပေါ့နော်ဒုတိယဗိုလ်ချုပ်ကြီးဟိုဗိုလ်မှုချုပ်ကျော်ထင်ပဲဖြစ်ဖြစ်တင့်ဆွေပဲဖြစ်ဖြစ်ပေါ့နော်အဲ့လိုထိပ်ပိုင်းတက်မတော်ခေါင်းဆောင်နေနားမှာကိုရံတော်တွေရှိတယ်။အဲ့ဒီကိုရံတော်တွေကအဲ့ဒီအချိန်တုန်းက1986တုန်းကအစည်းအဝေးလာလို့ရှိရင်သူတို့ပါလာတဲ့ခြောက်လုံးမျိုးပဲဖြစ်ဖြစ်ဟာလာဒီဦးစီဆိုတာဒီလိုကျွန်တော်တို့အစ္စရေးနိုင်ငံကလုပ်တဲ့အနီးကပ်တိုက်ပွဲမှာအလွန်နာမည်ကြီးတဲ့ဒီဦးစီးမောင်းပြန်တနတ်ပေါ့အဲ့လိုတို့ပေါ့ပေါ်လေးတို့တို့လေးပဲအဲ့လိုဟာမျိုးတွေပဲဖြစ်ဖြစ်သူတို့ကင်ခွင်းရှိတယ်နော်အဲ့တော့ဟိုအဲ့တော့သူတို့ကအဲ့ကျွန်တော်ဥုံကြော်မြင့်ကိုအာဟိုသူဟိုချိုးပေးတက်လိုက်တော့ကျွန်တော်တခါမှမတွေ့ဘူးပေါ့ငယ်ငယ်တုန်းကတော့တွေ့ဘူးလေအိမ်မှာအမြဲလာနေဘူးပေါ့နော်ကျွန်တော်ချာတိတ်ပေါ့ချာတိတ်သူက4 5 6နှစ်ဘဝကျွန်တော်တွေ့ဘူးလေဒါပေမဲ့ရန်ကြီးတော့မမတ်မိဘူးပေါ့နော်မိဘပြောလို့ပဲကျွန်တော်သိတာပေါ့နော်ဒါပေမဲ့အဲ့တော့ဒီဦးတန်းစင်မြိုင်ကကျွန်တော်ကိုတိကျပြောဦးတန်းစင်မြိုင်ကဘိုးချုပ်ကြီးတင်ဦးရဲ့အော်ပေါ့နော်အာဘယ်လိုပြောစာတော်ဘတ်လို့ခေါ်တယ်စာတော်ဘတ်ဆိုတော့ဒီလာသမားစာတွေအမှတ်တမ်းတွေကိုဦးတန်းစင်မြိုင်ကဖတ်ပြီးတော့ဒီဘိုးချုပ်ကြီးတင်ဦးကိုလိုဟိုပေါ့တော့လိုတဲ့ဟာဒီလောက်ပဲတိုးတိုးတုတ်တုတ်နဲ့ရှင်းပြတဲ့အရာရှိပေါ့နော်သူလည်းကိုရံတော်တဦးပဲအဲ့တော့ဒါ DSA အပတ်စဉ်71ကနေပြီးတော့ဆင်းတာဘိုးချုပ်ကြီးရွှေမန်းနဲ့ဟလာတငယ်ချင်းပေါ့နော်အဲ့တော့အဲ့ဒီမှာဥုံကျော်မြင့်တို့စီစဉ်တာကဟဟလာဒီဘလိုစီစဉ်လဲဆိုရင်အလုံလန်းလားအေဒီလန်းလားမသိဘူးတမရအိမ်မှာဘယ်နေ့ဘယ်အိမ်မှာအစည်းအဝေးရှိတယ်အဲ့ဒီအစည်းအဝေးမှာတော့ဥနေဝင်အပါဝင်9ယောက်ကိုတတ်မယ်သူတို့တတ်မယ်ဆိုလို့ရှိရင်ဟဟလာသူတို့ကြီးပဲတတ်လို့မရအောင်လေသူ့ဘေးနားမှာရှိတယ်ကိုရံတော်တွေပါတတ်ကိုရံတော်တွေဆိုရလဲသူတို့တငယ်ချင်းတွေပဲတတ်ထဲမှာအတူတူနေဘူးမယ်ဘိုတင်တန်းချောင်းတွေဟဟလာဒီအကယ်ဒမီတွေမှာအတူတူတက်ခဲ့ဘူးတဲ့အဲ့ဒါတငယ်ချင်းတွေပဲဒါပေမဲ့နိုင်ငံတော်ကိုဒုက္ခရောက်ပြည်သူကိုဒုက္ခရောက်ဟုတ်လားလေဆိုအလုသမားတွေနဲ့ចောင်းသားတွေကိုတတ်တဲ့ဖြတ်တဲ့ဒီဆိုးဝါးယုံမာလာတဲ့ဥလီဝင်းအဖွဲ့ကိုရှင်းမှဖြစ်မယ်အဲ့လိုရှင်းဖို့အတွက်တငယ်ချင်းချင်းချင်းတတ်ချင်လဲတတ်ရပဲစီဆိုပြီးတော့ကြံတယ်နော်ဥတတ်စင်များကျွန်တော်ပြောပြတာအဲ့ဒီချိန်တော့ကျွန်တော်ဘိုးအဲ့ဒီမှာဘိုးဟိုပါပေါ့နော်အရာရှိကြီးတွေမှာ CDC ပဲပေးထားတယ်ပေါ့နော်ဒီလိုတက်မလို့အရာရှိအဲ့ဒီထဲမှာဥအဲ့ဒီဥဟိုပေါ့ကျွန်တော်ပြောပြတာကဘာလဲဆိုရင်ဒီ Israel နိုင်ငံကပေးလိုက်တဲ့ဟိုပေါ့ဝယ်ထားတဲ့ဥစီတနတ်တွေအဲ့ဒါတွေကိုကျွန်တော်တို့အနောက်ပေါ့ကားအနောက်ထဲမှာကြီးစံအပြည့်ထည့်ထားပြီးတော့ဒီ safety pin လေးပဲချထားတယ်ပေါ့နော်ဆိုလိုတာဒီ safety pin ဆိုတာရှိရဒီမောင်းကိုဆွဲလိုက်လို့ရှိရင်မောင်းကဆွဲလို့မရဘူးအဲ့ safety pin လေးကိုလက်မလေးနဲ့တွန်းလိုက်တဲ့အခါကျမှမောင်းကိုဆွဲလို့ရတယ်အဲ့လိုသူကဆိုလိုတာကတော့သူကအစင်းနဲ့ဖြစ်နေအောင်အကုန်လှုပ်ထားတယ်လှုပ်ထားပြီးတော့မှသူကငါဥနေဝင်းတန်းမှာကိုရံတော်ဘယ်နှယောက်ရှိတယ်ဘသူတွေဆိုတော့သူတို့တငယ်ချင်းတွေဆိုတော့သိတယ်အဲ့ဒီကိုရံတော်ကိုတော့ဟဲ့လားဥုံချော်မြင့်ကဘယ်ကိုရံတော်ကိုဟဲ့လားဘယ်နှယောက်ကိုဘသူကဘသူ့ကိုတာဝန်ယူပေါ့နော်ပဲလှုပ်ပေးထားတာပေါ့မင်းကတော့ဘယ်ကောင်ကိုတာမင်းကတော့ဟဲ့လားဥဟိုဥတောင်းချီရဲ့ကိုရံတော်3ယောက်ကိုတာအဲ့လိုမျိုးလှုပ်ထားတာပေါ့နော်ပြီးတဲ့အခါကျတော့ဟလာဒီနေဝင်းကိုပြစ်မဲ့သူကဘယ်သူ။တောင်းချီကိုပြစ်မဲ့သူကဘယ်သူ။ဟလာအဲ့လိုဟာမျိုးပေါ့အေးပေါ့နော်။ဥအေးကိုပြစ်မှာဘယ်သူပေါ့ဘိုးဒါတွေကဘိုးချုပ်ကြီးတွေပေါ့အဲ့ဒီချိန်ကွာ။ဒါဥနေဝင်းရဲ့လက်ထောက်တွေအဲ့ဒီချိန်မှာသူကဟိုပေါ့အရဝတ်တွေဖြစ်နေပြီပါတီကခေါင်းဆောင်ကြီးတွေ။အဲ့ဒီလိုမျိုးဖြစ်တဲ့အချိန်မှာတကယ်ဒီခူးကမအောင်မြင်ဖြစ်သွားတာဘာကြောင့်လို့ဖြစ်သွားတာလဲဆိုလို့ရှိရင်ဒီတပ်ဖို့နော်ရည်ဝဲထားတဲ့နေ့မှာဒီသေးပေါ့နော်တကယ်ကိုဟိုတကယ်လုံးမဲ့နေ့ကြတော့သူတို့ဒီမြမအတန်မှာရှိတယ်ဒီပီလမ်းမှာရှိတယ်မြမအတန်အဲ့ချင်တော့ TV မရှိသေးဘူးမြမအတန်ရေဒီယိုစတေးရှင်သူကဒီ
နိုင်ငံတော်အာဏာသိမ်းပြီဆိုရင်ကြီးညာမယ်ကြီးညာပြီးလို့ရှိရင်ဟလာတတ်ပြီးရင်လူတွေဟိုပါဟိုလူကြီးဟိုပါနော်အာဏာပိုင်တွေကိုဟိုထိတ်တန်းကောင်းဆောင်တွေကိုအပြတ်ရှင်းပြီးပြီဆိုတာဒီတိုင်းနဲ့ဒီရေဒီယိုစတေရှင်ကနေပြီးတော့ကြီးညာမှာနော်အဲ့လိုကြီးညာမှာဆိုတော့ရေဒီယိုစတေရှင်ကိုအဲသွားသိမ်းဖို့ပေါ့နော်အဲသိမ်းဖို့အတွက်ဒီအတွက်ဟိုပါပေါ့အရေးပါတဲ့ဗိုလ်မှူးတယောက်ကိုတောင်းဝန်ပေးတယ်အဲ့ဒီဗိုလ်မှူးကအဲ့ဒီကျွန်တော်တို့ DSA အပတ်စဉ်တက်ကဆင်းတဲ့ဥက္ကမောင်လတ်ဆိုတာရှိတယ်။သူကဘိုကာဗျာ။နော်အဲ့ဒီဥက္ကမောင်လောက်က signal တက်မှာဆက်သွယ်ရေးတက်မှာရန်ကုန်ဒီရန်ကုန် cantonment area ထဲမှာပဲ signal တက်မှာကျွန်တော်ထင်တယ်အဲ့ဒီ signal ကစူးလေဟိုပေါ့နော်ကျွန်တော်အလံပြဖျားလန်းတို့ဘာလို့မှရှိမှာထင်တယ်ကျွန်တော်ကောင်းတိတ်တော့ဟိုပေါ့နော်ရန်ကုန်မြို့တချို့ကတိတ်မှမမီတော့အဲ့မှာ signal တက်ကနော်ဆက်သွယ်ရေးတက်ကတက်မှုဘုံဥက္ကမောင်လောက်ကတာဝန်ကျတယ်။ဘုံဥက္ကမောင်လောက်ကမြမဘာလို့ဆို signal လည်းဖြစ်တယ်ဟလာဒီအတန်နှွှဲ့တဲ့ကိစ္စဒီဆက်တိုင်းတာတွေလည်းနားလေတယ်ဆိုတော့သူ့ကိုတာဝန်ပေးလိုက်တယ်အဲ့တော့သူ့ကိုတာဝန်ပေးလိုက်တဲ့အချိန်မှာနော်တကယ်တတ်မယ်အာနာသိမ့်မဲ့နေ့မတိုင်ခင်ကြမှာဘုံမှုခင်မောင်လာကိုတာဝန်အရဆိုပြီးတော့ရန်ကုန်တိုင်းစစ်ဌာနချုပ်နယ်မြေတွေကနေပြီးတော့ကျွန်တော်ထင်တယ်ဘကိုးလောက်ကိုသူ့ကိုတာဝန်အရဆိုဟလာသူဒါဟုတ်ပေါ့မမျော်လင့်မင်းနဲ့သူတာဝန်ပေးလိုက်တော့သူကအဲ့ဒီအချိန်မှာသူ့ရဲ့တာဝန်ကိုပေးထားတဲ့တာဝန်ကိုတခြားလူတယောက်ကိုထပ်ပေးလို့မရအောင်ဘာလို့ဆိုတော့လူအများကြီးလက်အသိခံလို့မရအောင်သူကအာနာသိမ့်မှုလုပ်တယ်ဆိုတော့ထိတ်တန်း၄၅၀ရောက်လောက်ပဲရှိတာပေါ့နော်အဲ့ဒီမှာသူ့ကိုပို့ဟိုပေါ့နော်အတန်လွှဲ့ယုံကိုဝင်စည်းဖို့အတိတ်ကကြတဲ့လူကရန်ကုန်မြို့အပြင်ဘက်ကိုတာဝန်နဲ့ခီးထွက်ဖို့အမိန်ပေးခံလိုက်ရတော့ဥုံကျော်မြင့်ကအဲ့ဒီချိန်ဒါဆိုလို့ရှိရင်တော့တက်ယုံနဲ့တော့မပြီးဘူးအတန်လွင့်ယုံမပါဘူးမသိမ့်နိုင်ဘူးဆိုရင်ငါတို့ဒါအောင်မြင်မှာမဟုတ်ဘူးဆိုပြီးတော့သူကိုယ်တိုင်ကဒီသမရအိမ်ရဲ့ gate ပေါက်မှာရက်ပြီးတော့နော်ဟိုလိုလိုဒီလိုလိုပေါ့နော်ဟိုရက်ပြီးတော့သူနဲ့ချိတ်ထားတဲ့အာနာသိမ့်မဲ့ဒီဟိုပေါ့ကိုရေးအရာရှိအဖွဲ့ကိုတယောက်ချင်းစီကိုသူကပြောတယ်ဘာလို့တယောက်ချင်းစီကိုပြောရဆိုတော့ဒီဟိုဒါအားလုံးကိုကြီးညာလို့ရတဲ့ဟာမျိုးမှမဟုတ်တာအဲ့တော့တယောက်ချင်းစီကိုသူ့ရဲ့အချက်ပြတာပေါ့နော်ဒီနေ့တော့လုံးချံဖို့ကိစ္စရက်ဆိုင်မှရမယ်ဒီနေ့တော့အလုံးမဖြစ်ဘူးဆိုလို့လိုက်တော့အဲ့လိုမျိုးဟိုတနတ်တော်မှပြစ်တဲ့အနေထားကိုရောက်မသွားဘူးဘယ်လိုပြောမလဲဒီအာနာသိမ့်ပွဲကြီးကအဲ့ဒီဘုံမှုခင်မောင်လောက်ကိုရန်ကုန်ကန်တိုမန် area ကနေပြီးတော့ထုတ်လိုက်တဲ့အပေါ်မှာမူတည်ပြီးတော့သူတို့ကမအောင်မြင်မင်းနဲ့ဖြစ်သွားတာเนาะဖြစ်သွားပြီးတော့အဲ့မှာတိတ်မကြောက်ဘူးဒီပတ်နှစ်ပတ်အတွင်းမှာပဲသူကပေါ့เนาะဒုတိယတစ်ချိန်မှာပြန်ပြီးတော့เนาะဟို season ဘို့အချိန်မရခင်မှာเนาะဒီခဲဒီပေါ့เนาะဦးအောင်ကျော်မြင့်အပါဝင်ဦးအောင်ကျော်မြင့်ပထမဆုံးစမိတာစာမိလိုက်ပြီးတဲ့အခါမှာဒီအာနာသိမ့်မှုကြီးကမအောင်မြင်ပြီးပဲဖြစ်သွားတာပေါ့နော်ကျွန်တော်ဦးတန့်စင်ပြိုင်နေတယ်ကျွန်တော်နဲ့အရင်တော့ဟိုပါအလွန်ခင်ပါတယ်ကျွန်တော်သူပြောတာတွေကိုတမိုင်းရဆိုပြီးတော့ကျွန်တော်ဒီပေါ့နော်ကက်ဆက်ခွေနဲ့သွင်းထားတာခွေကြီးရှိပါတယ်နော်သူပြောပြတာပါအဲ့တော့ကျွန်တော်တို့ကအဲ့ဒီ1986ဦးနေဝင်းနဲ့ထိတ်တန်းကောင်းဆောင်၅ယောက်ကသာတက်ပြီးတော့ဒီတမတော်တွေကကောင်းတဲ့နော်ဟိုဒီဟိုတမတမရှိပြီးတော့ဟလာတက်မတော်သားဆိုတာအားလုံးကဆိုးတော်မှာမဟုတ်ဘဲနဲ့ဟလာစနစ်ကြီးဆိုးသွားလို့ရှိရင်တော့ကောင်းတဲ့လူလဲစနစ်ဆိုးတဲ့မှာဝင်ရင်စနစ်ဆိုးရဲ့ပုံစံအတိုင်းလိုက်ပါသွားတယ်ဟိုရေဟိုပေါ့ရေထဲမှာမျောသွားသလိုပေါ့နော်ရေဆန်ပြီးတော့ဒီအာနာသိမ့်မှုလုတ်တယ်အတွင်းကနေတက်မတော်သားတွေကနေအာနာသိမ့်မှုလုတ်တယ်ဆိုတာကဒါရေကိုဆန်ပြီးတော့ကူးတဲ့လူတွေတော့ကူတော့သူတို့လဲဘဝနဲ့ချီပြီးဥုံချော်မြင့်ကိုကြတော့လဲဟလာသူတယောက်တည်းပဲဟိုပေါ့နော်ကျိုးပေးခံတယ်ဂျန်တဲ့လူတွေကြတော့ဒါပေမဲ့ဥုံချော်မြင့်ကတခုကောင်းတာပါလဲဆိုရင်တခုပေါ့အများကြီးမဟုတ်ပေါ့နော်အလွန်တတ်တိရှိလို့ပဲသူတို့လုပ်ရဲတာပေါ့သူကသူ့ကိုကျွန်တော်တို့ JGI မှာဒီဗိုလ်မှူးကြီးဟိုမျက်မှန်ကြီးလို့ခေါ်တယ်ဗိုလ်မှူးချုပ်တင်ဦးဦးနေဝင်းရဲ့ထောင်လိုင်းရေးလက်မွှန့်ပေါ့နော်စစ်တာရိုက်နှက်ပြီးတော့စစ်တယ်အမျိုးမျိုးတော်ချာလောက်တာပေါ့နော်အဲ့မှာတချို့လူကြီးတွေပါတယ်ကျွန်တော်တို့မြောက်ပိုင်းတိုင်းကဟိုပေါ့တိုင်းမှုဗိုလ်မှူးကြီးလှဖေးတို့ဘာတို့ကစပါတယ်နော်ဒါလူငယ်လေးတွေတည်းမဟုတ်ဘူးတော့အရာရှိနေတယ်တမဟုတ်ဘူးအဲ့တော့ဥကိုကျွန်တော်ဥတန့်စင်မြိုင်ပြောရဆိုရင်ဥအောင်ကျော်မြင့်က
လူတွေပါတယ်ဆိုတော့သူတယောက်တည်းပဲအကုန်လုံးကိုခေစီပရင်ဂျာတည်တယ်သူတို့ဟိုတလဲသီးလို့ပေါ့အကန့်လေးတွေအကန့်လေးတွေလောက်ထားပြီးတော့အောင်မြင်ဖို့ဆိုရင်သိတယ်မလားအဲ့တော့သူတယောက်ထဲရပဲဘသူတွေပါတယ်ဆိုတော့သိတယ်သူ့အပေါ်မှာယုံကြည်မှုရှိလို့သူ့ရဲ့ခေါင်းဆောင်မှုကိုယုံကြည်မှုရှိလို့အနောက်ကနေပြီးတော့လိုက်ပြီးတော့လောက်ကြတာဖြစ်တယ်နော်အဲ့မှာဟိုတလောတော့ကပြီးခဲ့တဲ့2နှစ်လောက်ကကျွန်တော်တို့ NLD ဦးဝင်းထိန်ဗိုလ်မှူးဝင်းထိန်ဘုံဘွေထင်ရ DSC အပတ်စဉ်9ကနော်ကျွန်တော်ဟိုပေါ့အမေရဲ့မောင်က DSC အပတ်စဉ်6ကနော်အဲ့ဒီမှာဥနေဝင်းရဲ့လေမြန်ကိုမောင်းတယ်ဘုံဘူးဖုံးမောင်ဆိုတာဆုံးသွားပြီဒီချင်းဆိုတဲ့လူမျိုးကြော့မြန်ရဲ့အဆိုတော်ရဲ့အဖေဥတော်မြန်သူကတက်ကဟို Air Force ကမဟုတ်ဘူးအင်္ဂလာမှာသူကနဲ့သူလာပြီးတော့ဟိုဟိုပါတော့သူဥနုခေတ်ကလေကြောင်းပညာကိုနိုင်ငံတော်စီးရိတ်နဲ့သင်ပြီးတော့ဟာနောက်မှာလေမှုကြီးဖြစ်တာဖြစ်တော့ဒီကျွန်တော်ဒီဥကြော့မြန်ကမျိုးကြော့မြန်အဖေကဟာလာ Captain ကျွန်တော်အမေရဲ့မောင်ဖြစ်တဲ့ဖုံးမောင် DSC အပတ်စဉ်6ကဒီဥကြော့မြန်ရဲ့first officer လက်ထောက်ပေါ့လက်ထောက်ပိုင်လို့ပေါ့เนาะအဲဥကြောမြိုင်အငိမ့်စားရသွားတဲ့အခါကျတော့ကျွန်တော်ဦးလေးကဥနေဝင်းရဲ့ VIP pilot မှာ captain ဖြစ်တယ်သူ့ရဲ့လက်ထောက် pilot first officer ကအခုတတိယဖြစ်နေတဲ့ Michael Moomin ဖြစ်တယ်ဟိုကျွန်တော်ဒါကိုပြောပြတာတခြားမဟုတ်ဒီဥဝင်းထိန်ကအပတ်စဉ်9တုံးမှာ DSA မှာတက်ခွဲမှုเนาะအဲ့ချိန်ဥဝင်းထိန်ကဟိုအဲ့တော့ပေါ့เนาะဟိုဘိုလောင်းဝင်းထိန်ပေါ့အဲ့ချိန်တော့ကဘောလုံးတော့အဲ့ဒီချက်သူတို့ခင်မှာပေါ့ဘောလုံးတင်တဲ့အခုတစ်ခုတစ်နှစ်တစ်နှစ်မှာ29ယောက်30လဲပိုးမကျော်ဘူးဒါကြောင့်မလို့သူတို့အကုန်ပြီးကြတယ်နော်ဦးဝင်းထိန်ကအဲ့ဒီမှာကျွန်တော်တို့ဒီဘိုကြီးအောင်ကျော်မြင့်ကိုမှို့ဟိုပေါ့မှို့ချိုးမြစ်ချိုးပေါ့စောက်တုပ်ထုတ်ပြီးတော့စော်ကားပြီးရေးထားတာရှိတယ်ဟိုလူကတိုင်းပြည်ကောင်းအသက်အသေးခံပြီးတော့ကျိုးစင်တက်သွားတဲ့အထိတိုင်းပြည်အတွက်လှုပ်သွားတယ်ဦးဝင်းထိန်ကအဲအောင်ကျော်မြင့်ကအလကားချတူလန်ဟာစိတ်ကူးရင်သုံးစားလို့မရဘူးဆိုတော့ကျွန်တော်ဒါကိုကျွန်တော်ဒါခြေပြပြီးတော့ပြန်ပြီးတော့ကျွန်တော်ခေစီတွင်းကြတိလို့ကျွန်တော်ဖြေပြပြတယ်။ဦးအောင်ကျော်မြင့်ကသူ့သာကျိုးစင်တက်သွားတယ်။သူနဲ့အတူတူပေါင်းပြီးတော့အလိုတူလိုပါမှန်တယ်များတယောက်ကိုမှနာမည်ဖော်မသွားဘူး။သူ့နီးမျိုးစုံနဲ့နှင်းစေတယ်။ဗဇက်ကဘာတလုံးမှဘသူ့ကိုမှဘာပါပါတယ်ပြောမသွား။ဒါကြောင့်မလို့ဦးတန်းစင်မြိုင်တို့က6လလောက်ပဲဟာထောင်ကြပြီးတော့တတ်ထဲကထုတ်တာလောက်ပဲခံရတယ်တီးတဲ့ပို့ပြီးတော့ဆိုးရတဲ့အပြစ်ဒဏ်ပေးမှုတွေမခံတော့ဒါဥုံကျော်မြင့်ကသူရဲကောင်းစိတ်နဲ့ရဲဘော်ရဲဘက်တွေကိုအတုအသက်နဲ့လဲပြီးတော့ကာကွယ်ပေးသွားတဲ့လူဆိုတာဥုံအကုန်လုံးပါတဲ့လူတွေအကုန်သိတယ်ဖော်ကောင်လုံးသွားတဲ့လူမဟုတ်ဘူးเนาะအဲ့တော့ထားပါတော့1986မှာဒီလောက်ကြမှုကြီးတာအောင်မြင်ခဲ့မယ်ဆိုရင်ခင်ဗျဘယ်လောက်ရှိပြီလဲခင်ဗျတွေ့ကြည့်ပါအနှစ်ဘယ်လောက်ရှိအနှစ်40လောက်ကြီးတာเนาะကောင်းတဲ့ဟာဒီမိုကရေစီလိုလားတဲ့စစ်ဘုတွေတတ်မတော်သားတွေအထူးဖြင့်ဒီလိုပေါ့เนาะဒီမျိုးဆက်တစ်တွေကဒီဒီမိုဒီနိုင်ငံရေးလှုပ်တဲ့နိုင်ငံရေးသမားတွေဟာကျွန်တော်တို့လူအဖွဲ့အစည်းကလူအခွင့်ရေးလှုပ်ဟိုတက်ကြွလှုပ်ရှားတဲ့လူတွေနဲ့တာလုံးရဲ့အနှစ်46နှစ်လောက်ကเนาะလုတ်ခဲ့မယ်ဆိုရင်ကျွန်တော်တို့နိုင်ငံကဒီနေ့အခြေအနေမျိုးဟုတ်လားဒီတက်မတော်ခေါင်းဆောင်တွေကိုအချမ်းဖက်သမားတွေလို့เนาะချိန်ညာတဲ့အဆင့်မျိုးเนาะကျွန်တော်တို့တနိုင်ငံလုံးကတပြည်သူလုံးကเนาะဒီတက်ကူတော့ဒီတက်မတော်ကစစ်အာဏာရှင်စနစ်စစ်အချမ်းဖက်စနစ်လက်နက်ကင်ပြီးတော့ပြည်သူပြည်သားတွေလက်နဲ့မရှိဘဲနဲ့ဆန္ဒထုတ်ဖော်တာကိုရရဆက်ဆက်နော်ဖက်စစ်လို့မျက်နှာဖြူလို့ကင်ပေတိုင်ကင်ပေတိုင်ဆိုတာတခုနောက်ပိုင်းလူတွေသိကြမှာဒီမဲ့ကင်ပေတိုင်ဆိုတာတကယ်တော့အရင်တော့ဒီဖက်စစ်ဂျပန်စစ်ကကင်ပေတိုင်ကိုကျွန်တော်တို့ဒီနာစီအဖွဲ့လိုမျိုးသူကဖွဲ့ပြီးခဲ့တဲ့အဖွဲ့ဖြစ်တယ်ဒီဖက်စစ်ချင်းတူရင်တောင်မှရုပ်မှာရက်ဆက်ကြမ်းတမ်းတဲ့နေရာမှာနှစ်ယောက်မရှိတဲ့ထဲပေါ့เนาะအဲ့လိုမျိုးအဖွဲ့ကင်ပေတိုင်လို့ခေါ်တယ်ဥနေဝင်ကကင်ပေတိုင်တင်တန်းနဲ့ဆင်းလာတဲ့လူဆိုတော့ဥနေဝင်ရဲ့လက်ထဲမှာကြီးလာတဲ့တ
တမတော်ကြီးကလည်းဖက်စစ်ရုပ်မှာရက်ဆက်တဲ့အသွင်ဆောင်နေတာဖြစ်တယ်။ဒါကြောင့်ကျွန်တော်တခြားလဲထပ်မပြောတော့ပါဘူး။တနားကြီးလဲကြော်သွားပြီ။အဲ့တော့ကျွန်တော်ဒီကပဲရပ်ပါမယ်။ဟလာပြန်ပြောချင်တာကတော့ဒီနေ့ဒီမတ်လ2ရက်နေ့ကျွန်တော်တို့ဗမာနိုင်ငံကြီးစစ်ကျွန်တပေါက်ဘဝရောက်သွားတာ56ခုနှစ်မြောက်ဖြစ်ပါတယ်။အဲ့တော့ဒီနေ့နှွေဦးတော်လိုင်းရေးနဲ့လူမှုတော်လိုင်းရေးကြီးလုပ်နေတာဘုံရန်သူဆိုတာစစ်အာဏာယူတခိုးဓမြရက်ဆက်တဲ့လူတွေကဖြစ်ပါတယ်။မွတ်စလင်လည်းမဟုတ်ပါဘူး၊ကရင်လည်းမဟုတ်ပါဘူး၊တိုင်းရင်းသားခွဲထွက်ခြင်းတဲ့လူတွေလည်းမဟုတ်ပါဘူး။အခုပြည်သူလူတို့တရက်လုံးတန်းနဲ့ချီပြီးတော့ဘုံရန်သူကိုတိုက်နေတာကျွန်တော်အနေနဲ့ဗမာတယောက်အနေနဲ့အလွန်ဂုဏ်ယူပါတယ်เนาะအဲတော့နားထောင်ကြတဲ့ဟာဒီပြည်သူနိုင်ငံရေးလှုပ်ရှားသူစိတ်ဝင်စားသူအားလုံးကြမ်းမာချမ်းသာကြပါစေเนาะဒီကိုဗစ်တဲ့ဆိုးတဲ့စစ်အာဏာရှင်ကြီးစစ်အာဏာရှင်တွေရဲ့ဘုပ္ပနတ်ဘဝကလွတ်မြောက်ပါစေလို့ဆုမွန်ကောင်းပြုရင်းနဲ့ကျွန်တော်ဒီလောက်ပဲရပ်လိုက်ပါတယ်